ကျေးဇူးတော်ရှင်အကမဟာပန္တိတာမောဂုတ်ဆရာတော်ဖုရားဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအသံပုံမှုကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်အောင်တော်မူရယသနာလံအမှတ်187မုဂုဝိပဿနာပြန်ပွားရေးမှကူးယူပေးပါသည်အမရပူရမျိုးမင်္ဂလာတိုင်ဟောင်းကျေးဇူးတော်ရှင်အကမဟာပဏိတမုဂုဆရာတော်ဘုရားကြီးဟောကြားတော်မူသောသမုဒိယသစ္စာ၄ချက်မှပထမမြောက်အာယူခဏထောအနက်တရားတော်အဲ့ဒီမဲလို့မှတ်ထားရမယ်သမုဒိယသစ္စာမဟောဘူးသမုဒိယသစ္စာမှာဒုက္ခသစ္စာ၄ချက်ပြီးလို့သမုဒိယသစ္စာပြောင်းပြီလို့မှတ်ထားဒုက္ခသစ္စာ၄ချက်ကသီလနာထတစ်ချက်သင်္ကတတတစ်ချက်ပန္တပတ္တတစ်ချက်ဥပရိနာမထတစ်ချက်အလုံး၄ချက်ပြီးတော့ဒီနေ့ကသမုဒိယသစ္စာကိုဟောလိုက်မယ်တဲ့ကိစ္စ၄ချက်နဲ့ဝေဖန်ပြီးဟောလိုက်ကောင်းပြီသူမဟုတ်ပြန်တရားဓမ္မတွေသူချုံးမှကိစ္စပြီးမယ်ဆိုတဲ့ဥစ္စာလေးလုံလောက်အောင်သက်သေတရကပြည့်ကြစုဘုရားခင်ဂရမေကြီးကဝေဒနာပြည့်စရာတဏှာလို့ခေါ်တယ်မင်းတဏှာဝေဒနာကပြောလို့ရှိရင်တဏှာလာမှာပဲဒါမှားမနေကြဘူးဒါပြိဿလုံးဘဒေသနာတော်ဖြစ်လေတော့ကြောင့်ဘုရားမပွင့်လည်းရှိတယ်ဘုရားပွင့်တော့ရှိတယ်ဒါကြောင့်တရားဓမ္မတို့ဖျားပွင့်လည်းဝေဒနာပြည့်စရာတဏှာရှိတာပဲဖျားပွင့်လည်းဝေဒနာပြည့်စရာတဏှာရှိတယ်ဆိုတော့ကိုယ်တဏှာမှာဖျားမပွင့်သေးလို့ရှိရင်လည်းခန္ဓာကိုယ်ကဝေဒနာပြည့်စရာတဏှာဖျားကိုယ်ရမေကြီးကခြေရင်တောင်းနေညာတော့လည်းကိုယ်တဏှာတော့ဝေဒနာပြည့်စရာတဏှာပဲတကယ်တမ်းဖျားပွင့်လာတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ဖြင့်တဲ့ဘာဖြစ်ပါကြုံလို့မေးလို့ရှိရင်ဖြင့်ဖယားမပွင့်ရင်ဝေဒနာဖြစ်เสียတဏ္ဏဖယားပွင့်ရင်ဝေဒနာနိရောဓတဏ္ဏနိရောဓဟုတ်လို့ဒါထူးခြားပါတယ်ဖယားမပွင့်ရင်ဘာပါလဲဝေဒနာဖြစ်เสียတဏ္ဏဝေဒနာဖြစ်เสียတဏ္ဏဆိုတာကဖယားမပွင့်ရင်ဒါဘုဖယားကဘယ်ထက်ပွင့်ရမှာတုံးလို့မေးတဲ့ခါကျတော့ဝန်းနှမကိုပွင့်မှာဒုက္ကံနေရာသူ့ဟာသူပွင့်နေခင်ဗျားတို့မထိုင်ဘူးသဘောကျလားတခြားနေရာသူ့ဟာသူပွင့်ပြီးဒီကလည်းသူကဘာလို့ပြေမှာဝိဇ္ဇာရံကြောင့်မနေတဲ့စိတ်တော်ကပ္ပလူပြည်မှာနေတယ်ဆိုရင်ဖြင့်မပွင့်လဲပါဘူးဝေဒနာပစ္စယတဏှာပဲရှိတယ်။ရှင်း냐?ရှင်းပါတယ်။ဒါမေးတာဖြင့်ငါဓမ္မတို့ဘုရားပွင့်တဲ့ပုဂ္ဂိုလ်များဘုရားဤအတုလိုက်ပြီးကျင့်တဲ့ပုဂ္ဂိုလ်များကြတော့ဘုရားပွင့်။အဲ့ဒီပုဂ္ဂိုလ်ကြတော့ဝေဒနာနိရောဓတဏှာနိရောဓ။ရှင်း냐?ဘုရားပွင့်ရင်ပါတယ်ဘုရားပွင့်ပြီးဝိညာဉ်မှာဘုရားပွင့်တဲ့ပုဂ္ဂိုလ်ကြတော့အဲ့ဒါကရှ िख ိုးတဲ့ပုဂ္ဂိုလ်ကိုဆိုတာမဟုတ်ဘူး။ဘုရားပွင့်လို့ဘုရားရှ िख ိုးတဲ့ပုဂ္ဂိုလ်ကိုဆိုတာမဟုတ်ဘူး။သံဃာကိုကိုယ်ပဲသိကနေတဲ့ပုဂ္ဂိုလ်ဆိုတာမဟုတ်ဘူး။အလုံးလုံးတဲ့ပုဂ္ဂိုလ်မှဝေဒနာနိရောဓသံဃာနိရောဓအလုံးမလုံးတဲ့ပုဂ္ဂိုလ်မှဒီကောင်မဖြစ်ပါဘူး။အလုံးတဲ့အရမတွေမှတ်ထားပါ။အလုံးမလုံးတဲ့ပုဂ္ဂိုလ်မှပါတဲ့။ဟောအလုံးမလုံးတဲ့ပုဂ္ဂိုလ်ဖြင့်ဝေဒနာပြည့်စရာတဏှာဆိုတော့ဒါစကိုပြလိုက်ခြင်းဖြစ်ပါတယ်ပဲတဏှာဒီဘက်ကဟာရတဲ့တဏှာကလာလို့ရှိရင်ဒီဘက်ကပြိစ္ဆာသမုပ္ပါဒဆင်းတိုင်းသွားတော့မှာပဲနေမှာပေါ့ဗျာနေမှာသွားရမယ်အဲဘုရားပွင့်ခြင်းကျေးဇူးဘုရားပွင့်ခြင်းကြောင့်ဘုရားတရားတော်ကိုနာရလို့ခင်ဗျားတို့ကျတော့အထောက်တဲ့ပုဂ္ဂိုလ်ကြတော့မှာဝေဒနာနိရောဓတဏှာနိရောဓဖြစ်ပါအရှင်ကအဲဘုရားပွင့်မပွင့်ဝေဘန်တတ်ကြခင်ဗျားတို့ဘုရားနဲ့တွေ့ရပါလိမ့်ဆိုရင်လည်းဝေဒနာနိရောဓတဏှာနိရောဓမဟုတ်ဘူးဘုရားစီကနေရပြီးကြံ့လို့ရှိရင်တော့ဝေဒနာနိရောဓတဏှာနိရောဓဖြစ်မယ်ဆိုတော့သုံးချက်ချက်ပါအဲ့ဒါဒီဓမ္မတွေမှာကိုယ်မှာကိုယ်ဘုရားကြီးညိုပါれတရားကြီးညိုပါれသံဃာကြီးညိုပါれဆိုတော့ကတရားပြထမ်းအလုံးလောက်တဲ့ပုဂ္ဂိုလ်ကပညာပြထမ်းမှန်ပါ
အလုံးမလုံးတဲ့ပုဂ္ဂိုလ်ကဘာပြတ်ဆန်းအလုံးလုံးတဲ့ပုဂ္ဂိုလ်ကပညာပြတ်ဆန်းတယ်ဆိုတော့ပညာဤပြထလောကသမိုင်းဘုရားကဟောလိုက်လောကသမိုင်းလောကသုံးပါး၌ပညာဤပညာဤဝပညာစီရင်ပြထတရားတကားတို့ရဲ့အမျက်ဆုံးကြီးပညာမျက်ဆုံးမဲ့ဘာကြောင့်ပညာများပါသရုံးဆိုရာယံနိဗ္ဗေဒဂါမိနေတယ်သူများမဖောက်ခွဲနိုင်တဲ့အဝိဇ္ဇာတဏှာသူကြီးကိုပညာကဖောက်ခွဲနိုင်တယ်ကျန်တဲ့တရားတွေကမခောက်ခွန်းနိုင်ဘူးလေသရတော်ကသဘောကျလားဒါကြောင့်ငရဓမ္မတွေကဏ္ဍတရားဓမ္မတွေတဲ့ဘယ်တရားဓမ္မအမြတ်ဆုံးပါလဲပညာဓမ္မအမြတ်ဆုံးလို့မှတ်ထားပါတဲ့ကောင်းပြီဒါကဝေဒနာညောတာဒနာညောတော့ဖျားပွန့်ပါလေလို့ဆရာကောင်းရဲ့ခြေလိုက်စကားစပြီးခြေလိုက်ခြေလိုက်ပြန်ခြေလိုက်ညားတော့လေဝေဒနာညောတာကိုခင်ဗျားတို့ကမြန်ပါမှဝေဒနာမရှိတာကိုမြန်ပါမှတဏှာနိရောဓဆိုတဲ့မဂ်ငါးပါးကလာတာ။သဘောကျ။ဝေဒနာနိရောဓတဏှာနိရောဓဆရာဘောတက်ရနေတယ်ကွာအပေါ်ပဲ။ရင်းမိကြ။ဆရာဘောတက်ရတယ်လို့ရှိသေးတယ်ကွ။ဝေဒနာနိရောဓတဏှာနိရောဓရွတ်တော့ရွတ်တာပဲ။ဝေဒနာနိရောဓတဏှာနိရောဓဖြစ်မှပရိစ္ဆေသမုပ္ပါပြတ်မယ်လို့ဘုရားဟောတာမဟုတ်လား။အဲ့တော့ရွတ်လို့ပြတ်မှလာတော့ဝေဒနာနိရောဓကိုမြင်လိုက်မှဝေဒနာချုပ်သွားတာကိုမြင်လိုက်မှမြင်လိုက်တဲ့မင်းဝိပဿနာမှတ်ပေါ်လာတော့မှတဏှာနိရောဓဖြစ်တယ်။နားရင်ဖြစ်ပါမဖြစ်တော့ဘူး။ဩရွတ်နေတဲ့ပုဂ္ဂိုလ်များဘယ်အိဘယ်ပါလိမ့်မလို့ဆိုလို့ရှိရင်ဖြင့်တဲ့။အင်းအန္တရာယ်ကံပဲကင်းသုပိတ္တကာလရွတ်တဲ့ပုဂ္ဂိုလ်တွေဖြင့်အန္တရာယ်မကင်းပါဘူးသူကတောက်ချက်ဖြင့်ဖြစ်ပေဘူး။ဖြစ်တော့ရွတ်နေတဲ့ဓမ္မတော့ဝေဒနာနိရောဓကိုသေးသေးရှည်ရှည်ရှေ့ပိုင်းကဝေဒနာဖြစ်တာဝေဒနာချုပ်ပြောက်သွားတာချုပ်ပြောက်သွားတာနိရောဓပေါ့ဗျာအဲ့ဒီချုပ်ပြောက်သွားတာလေခင်ဗျားတို့မြင်လိုက်မှသာလင်ဒါကနိရောဓဝေဒနာကချုပ်ပြောက်သွားလို့နိရောဓမြင်တဲ့ဓမ္မတွေနောက်ကလိုက်လာတဲ့တွေ့ချုပ်ပြောက်တာလေမြင်တဲ့ဓမ္မတွေနောက်ကလိုက်လာတဲ့တွေ့တဏှာနိရောဓဒီနေရာမဖြစ်ရခြင်းရတယ်ဒါရင်ငရဓမ္မတို့ဝေဒနာနိရောဓကိုမမြင်တဲ့ပုဂ္ဂိုလ်ဟာတဏှာနိရောဓဖြစ်မဖြစ်မဖြစ်ဘူး။ဒါဖြင့်အလုံးလုံးမရ။ဒီကံဘယ်လိုလုံးမရ။နိရောဓမြင်မှနော်။နိရောဓမမြင်လို့ရှိရင်ဒီဘက်ကဘာနဲ့ဆိုရပါ့။တဏှာနိရောဓဖြစ်ပါ။မဖြစ်နိုင်ဘူးလို့ဆိုတဲ့ဖြင့်ဝေဒနာလေးကခန္ဓာကိုယ်ထဲမှာဒုက္ခဘောဘောဒုက္ခဘောဘောဥပ္ပခဘောဘောရောက်ပြတဲ့နိရောဓကိုခင်ဗျားတို့ရှုတဲ့နောက်ကမြင်ပါမှရောက်ပြတဲ့နေရာကိုရှုရမဲ့ကပါတော့မြင်တော့ပါဠိကြောင်းလိုက်တယ်ဒီကြတာကြောင်းနိုင်ကြောင်းနိုင်လားဘယ်လိုကြောင်းရမလဲဝေဒနာကသူ့အတူနေရာဖြစ်သွားတာလားခင်ဗျားတို့ကနေရာကိုမြင်လိုက်တာလားမြင်လိုက်တယ်ဒီလိုမှကိုက်တယ်ဘာကြောက်ဒါဖြင့်နေရာကိုမြင်လိုက်မှကိုက်မယ်ဆိုဖြင့်ဥပဒေတို့ဘုတုံးတို့ကကြည့်လိုက်တာပေါ့။အော်ဒါအလုတ်သဘောကတက်တက်ကြီးဟောထားတာ။ဟုတ်ပါဘူး။ဟုတ်ပါဘူး။ဒီကနေ့ဆို။ဘုရား။နောက်ကတော့ဘာသာမှလည်းဘယ်လိုဆုံးရဆက်။ဘုရား။အလုတ်သဘောတက်တက်ပဲ။ကြက်ချင်သည်ဒီလိုနေရတာမြင်အောင်ကြည့်။ရှင်းမလား။ရွက်နေရမှာလားနေရတာလေပေါ်တိုင်းပေါ်တိုင်းကြည့်နေရမှာ။အော်ဒါဖြင့်နေရတာလေပေါ်မှုကိုဒီကဓမ္မတွေကြည့်ပါမှကြည့်တော့မကင်ငါးပါးပေါ်လာတယ်လို့ဆရာဘုန်းကြီးကဟောဆရာကဟောဥပ္ပဘာကနဲ့မှာငါးပါးတဲ့ဘယ်မှမပေါ်ဘူးတော့ကြဘူးနော်အဲ့တော့ခန္ဓာနိရောဓဟုတ်မဟုတ်ကြည့်လိုက်တဲ့အခါကျတော့သူနိရောဓမဖြစ်လို့နိရောဓကိုဒီကမြင်တဲ့ညာနာမလိုက်ဘူးဆိုလို့ရှိရင်ဝေဒနာဖြစ်ရင်ဒနာလားမှာမလာဘူးလားဒါကြောင့်ဘုရားဓမ္မတို့ဘယ်လိုလုပ်ကြရမှာတော့မေးတော့တပည့်တော်ဝေဒနာပေါ်တိုင်းပေါ်တိုင်းနိရောဓမြင်ကြည့်ရလိမ့်မယ်ဆရာဘာကြီးဆုံးနေသဘောကဘယ်လိုဆုံးမလဲနိရောဓမြင်ရဒဂရမတွေဗာမြင်ရရမယ်ဝေဒနာနိရောဓကိုနောက်ကနေမြင်ရနိရောဓကိုမြင်ရနိရောဓဆိုတာတခြားမဟုတ်ပါဘူးဒဂရမတွေမှတ်ကြမရှိဘူးသိတာချုပ်သွားလို့ပဲမရှိဘူးမရှိဘူးလို့နောက်ကသိလိုက်သေးပါရှင်းမလားမရှိဘူးမရှိဘူးလို့သိလိုက်ပြလိုက်တဲ့အခါကျမရှိတာကနိရောဓသိတာကမကဒီမကလာလို့တဏှာနိရောဓဖြစ်ရဒီနေရာမမလာဘူးဆိုရင်
เปลี่ยนขึ้นมาเลยสุดท้ายตุนีมาได้กระทุ่งเพียงไม่เที่ยงวันนั้นพิเศษตั้งหากันก็มีแต่เพียงยังไม่ได้เที่ยงอะไรการมาเรียมาโอ้เดี๋ยวช้าตั้งหากันเราต้องมุ่งเรียกเสียนี่ตั้งหากันมุ่งเรียกเสียกูจะห้อมให้ลูกเบี้ยท่านตั้งหากันเวลาลงมาชกใจสุดาเด็กดีกับเวลาอุปการะช่วยมาเรื่องเวลาเสียงเพียงเวลาชกตานิยมจีนให้เนี่ยไปชกไปชกไปเลยตาน่าจะเนี่ยไม่จำไม่เช่นเพียงแต่น่าชงไม่ได้เชื่อไหมล่ะเวลาชงจำเนี่ยไม่ได้เป็นผู้เพียงไปเลยเชื่อไหมแต่น่าชงจำไว้เลยสุดาตุ้งยาวยาวอะไรกูเรียนลูกจีนดีใจเวลาลูกได้ทั้งที่จะช้ากูเรียนลูกจีนดีใจละฮะเออแต่น่าเนี่ยอะไรสุดาแต่น่าว่าที่นี่มาบอกว่าเนี่ยบอกว่าอย่าดีไม่ยากนะว่าเรานี่อะไรสุดาใจมาชิฟันชงยาเออที่บอกว่ามีอะไรนะชกได้ใครเจอแล้วกูอ๋อพยายามเห็นกูรู้ไหมจีก้าลูกสาวมากว่าที่บอกว่ามีอะไรนะชกตัวแล้วแต่นานีเยอะนี่ฟังนะบอกตัวจีบาร์เฮ้ยเราทำอยู่ปารีสเพราะนานีเยอะแต่นานีเยอะเสียแล้วไปชมมือว่าปารีสแต่นานีเยอะนี่ฟังนะชดอะไรทำอยู่ปารีสยังมีอยู่ปารีสนะคุยใช่หรือเปล่าไหมเวลานี้อะไรวันนี้ใช่ไหมไม่ยันเลยคุณตอนนี้อะไรตอนนี้อะไรไม่บ้างว่าจะเป็นยังสบายเวลานี้อะไรจะไปดูเช็คมาเลยจะไปดูเช็คมาเลยสิโรอ๋อตรงนี้อะไรสิชกตัวบ้าบอลาสระนี่สิ่งที่ว่าเนี่ยบุกมาดูโรนักบอลก็ทำอะไรกันเลยล่ะตนาชุบตัวเลยสิตนาชุบตัวเราพยายามพาเรื่องสิ่งอะไรยากท่าบีตนานี้เราไม่เป็นบาร์เรตนานี้เราไม่บานนั้นสุดเลยยากท่าเราอ๋อไม่บานสุดดาวนุมาสุดดาวบุมาลูโรตนานี้เราพิชโผล่ได้สิ่งอะไรก็เกิดลูตนานี้เราไม่บานนั้นสุดเลยไม่ตนาช่วยไม่บานยากที่จะพยายามพอเลยยังไงสิ่งอะไรจะมองกันเวลานี้อะไรแต่เขาไม่รู้เลยว่าเขาบอกว่าตอนนี้อะไรไม่บ้านนั้นสุดเลยก็เฟียร์ก็ไม่ได้แต่ตอนนั้นชอบตัวบอกว่าความผู้ใหญ่สิ่งเดียวไม่บ้านยาวไปที่นั่นเขาบอกว่าเขาไม่รู้เจ้าตัวเลยเจ้าตัวเลยก็เฟียร์ก็ไม่บ้านยาวไปเลยเท่าขันยาวไปแล้วก็คนดูดีกว่าลีเจ้าตัวเลยก็เวลานี้อะไรตอนนี้อะไรพิเศษกว่าเจ้าตัวเลยเยลล์ชุบกระจีลูชุบกระจีลูแต่เป็นจีเรียกมาเลยบาเมียมาเลยสุดาสมัยรุ่นสมัยจีบางจีไม่เก่งนะบาบุเมียเวรนาบุมาด้วยจีเนี่ยชุบกระลีจูบีว่าจะบาไม่ด้วยจีเนี่ยชุบกระลีก็ด้วยเวรนาด้วยเนี่ยเลยเช่นจะหาลาวมาชุบกระลีด้วยละจะมาเมื่อไรเอาชุบกระลีก็ด้วยเนี่ยเชื่อไหมล่ะเวลาด้วยเนี่ยนามาบริสุทธิ์เนี่ยเนี่ยวันท้องวันเร็วละแต่เนี่ยชุบตาเลยไม่ชี้ตาเลยตีเลยเลยสิแต่นามชุบละอ๋อที่ชุบกูที่กันยังไงจ้ากันไม่ได้ยังไงจ้าไม่ได้แต่ถ้าเราเช็คนะชาชูเลยเจ้าด้วยแต่ถ้าเราตนาดีก็เลยเช่นเช่นนั่นเนี่ยดูวิวิชุดอะไรเลยยกไม่ยกหรอกชุดอะไรยกตัวเรามาเดี๋ยวแข่งกูรู้ไหมจี้อ่ะแม่อุบุหะติดเจ้าตัวกว่าสิแต่นานี้เราไม่กันเจ้าว่าจีน่าไปเนี่ยถ้าเรื่องอ้วนไม่คุยจีบอกได้ละแต่เนี่ยขณะขณะคนยี่เดียวเนี่ยทำงานเรื่องเงียบหูเลยว่าบาเวชูชูชูจีน่าชูชูจะบอกได้เรื่องเงียบหูค่ะยี่จีจงเวรุเรามาเรียนมาบ้านนะบาเรยี่จีบาเรชูจะบอกได้เงียบหูแต่เนี่ยชูจะบอกได้คุยนี่ยังรังได้ด้วยนี่ยังรังเป็นยังไงลูกปารีดออกมาเขาว่านี่เรื่องบ้านเราปารีดออกมานี่ยังรังเชื่อชื่อเราได้ด้วยมีนี่ยังรังเชื่อชื่อเราเป็นยังไงทุกอย่างเนี่ยตีไว้ตั้งนานนี่ยังรอตั้งนานอีกชั่วชิ้นปารีดออกมาเขาว่านี่เรื่องบ้านเราปารีดออกมานี่ยังรังเชื่อชื่อเราได้ด้วยมีนี่ยังรังเชื่อชื่อเราเป็นยังไงทุกอย่างเนี่ยตีไว้ตนานี้เยอะแล้วตนาอีชุบชินที่พอดีพี่อ๋อดาเช่นนี้เยอะแล้วได้ตัวนี้เยอะแล้วเป็นยาใหญ่สุดตุ๊กตาเชียชุบดาวก็มีอย่างไรชุบดาวดีอ่ะเพราะจะรู้ไม่ได้ไหมล่ะ
ชอบจากูรอเค้าเนี่ยเมลงเนี่ยเบลุไปคิดมันไม่มาหรอกน้าเนี่ยเบลุไปถามเนี่ยชอบๆๆไม่จ้าหรอกจ้าล่ะไม่จ้าหรอกนครเนี่ยชูจิเลยจ้ะอนันตบงพูดไม่ติดหรอกเตยานะเยอยู่เลยชูเลยชินะพันธ์งานเนี่ยไม่ติดหรอกไม่ติดนานาธุกาธรรมะรู้ญาณเนี่ยชูไล่ได้เฉยๆอ๋อไม่ရှိหรอกคนน่ะพอขันธ์กูเนี่ยพอနေได้ทุกข์ဖြစ်ဖြစ်ဒုက္ခဖြစ်ဖြစ်ဥပ္ပခါဖြစ်ဖြစ်ဒါလေးဟာทุกข์လည်းမတွေ့တော့ဘူးဒုက္ခလည်းမတွေ့တော့ဘူးမရှိတာပဲချစ်တော့အတိမှပြုတော့တယ်ဆန္ဒငါးပါးတယ်ဒါကြင်မရှိတာဒီကားလို့ဆိုလို့ရှိရင်အိစာသိတာဒီကားမဲ့တာမရှိတာပါလေသိတာကဒါကြင်မရှိတာဆိုတာပါဠိလိုဆိုရင်နိရောဓသိတာဆိုတာကသိဆိုတော့ဆိုတာဒီမဲ့တာသဘောကျမရှိတာကအိစာတရားဓမ္မတို့သိတာကမက်ကဆိုတော့သိတာမက်ကနောက်ကလိုက်ပြီးကြတာနေတော့ကြောင်းတဲ့တဏှာနိရောဓနိဗ္ဗာန်ဆိုတော့ဆိုသူတိချက်ကျစ္စာကိုက်မကိုက်ဘူးလားမက်ကလာတဲ့ကတဏှာလာတဲ့ရမလာတဲ့ကောကတဏှာမလာတော့ဥပါဒမလာဥပါဒမလာတော့ဘဝတွေရောဘဝမလာဘဲနဲ့ကာမဘဝတွေမှာမလာလို့ရှိရင်ဇာတိကိုထုံးမလာပါဘူး။ဇာတိကမရဏတွေနော်။ဒါဖြင့်ဒီဘက်လာမဲ့ဒုက္ခသစ္စာတွေဘယ်နဲ့ဖြစ်လဲ။ဩဒုက္ခသစ္စာတွေချုပ်ချင်လို့ချုပ်တာလားလို့မေးတော့ဟောရအောင်သမုဒိယဝင်ချုပ်နေတယ်။သာတို့။ဘောကြ။မက္ကံဝင်နေလို့။အဲ့ဒါတရားဓမ္မတွေကဘာမှအာမငယ်ကြပါနဲ့တဲ့ခင်ဗျားတို့ဒီတလုံးကိုပိုင်လို့ရှိရင်အော်နိဗ္ဗာန်ဆိုတာဒုက္ခခတ်သိင်းနဲ့ဒီဘက်ကဥပ္ပေနာပဲသိပဲသိင်းနဲ့နိဗ္ဗာန်ဆိုတော့ကဒီလောက်လောက်ပြီးတာကိုဒါကဆုံးလို့ရတာ။ဒါပဲကြားလား။ဒီလောက်လည်းမသိဘူးလားသိင်း။သမုဒိယသစ္စာမချုပ်တဲ့တရားရှင်ခင်ဗျားတို့မနာနဲ့။မချုပ်တဲ့တရားပွား။ချုပ်တဲ့တရားရှင်ဒုက္ခသိင်းရှင်းမလား။အဲ့ဒါကိုသမုဒိယချုပ်တာဒီမသင်ရှားဘူးလား။သင်ရှားပါဘူး။အဲ့ဒါကြောင့်အားလုံးကပြောရတယ်ဝေဒနာမြင်လို့ရှိရင်မပြီးသေးဘူးနော်ချုပ်တာမြင်မှချုပ်တာကိုခြေကချုပ်သွားတယ်နောက်ကမြင်လိုက်ခြေကချုပ်သွားတယ်နောက်ကမြင်လိုက်ဒီလိုကြီးလိုက်ပြီဒီလိုကြီးလိုက်တဲ့အခါကျတော့ဒနာနေရဖြစ်ပလားဒါချင်းဒါကတန်တရားစခန်းပတ်တယ်လို့ဒါကတန်တရားလဲတဲ့အလို့မှတ်ပြီးတော့ဝေဒနာသိစီရဒနာဒီကဝေဒနာနေရတာဒနာနေရတော့ဟောကဝေဒနာဒနာနေရတော့ဆိုတာကဒါကအလို့တော်ကြဒါကမဟုတ်ဆန်းနေတဲ့ပုဂ္ဂိုလ်ကြီးလမ်းရှင်ဒါကလုတ်တဲ့ပုဂ္ဂိုလ်ကြီးလမ်းရှင်လမ်းရှင်ကခုပွားတာကိုပွားလို့လားကောင်းပြီဒါဖြင့်နေတိုင်းပြောင်းနေရတဲ့ခင်ဗျားတွေမှတ်မိဖို့ကောင်းပြီဝေငါနေရတာဒနာနေရတာလုတ်ပြီတကယ်အားဆိုင်ပြီးဒီကာလရှုမှတ်တဲ့အလုတ်ပဲလို့မဆွနိုင်ဘူးဟုတ်ပါဘူးဩမဆန်းနဲ့ဘုရားရှင်တောင်းယူလို့ရတာအလုတ်ပစ္စေကဗုဒ္ဓရှင်တောင်းယူလို့မရတကြီးဥမ္မာတွေကြတော့တဲ့အခါသူတို့ပြေးတဲ့မင်းနိဗ္ဗာန်သူတို့ရစေဆိုပြီးဒီကရသူတို့ပြေးလိုက်လို့ကိုရတဲ့အလုံးမျိုးလားမဟုတ်ဘူးကိုယ်တိုင်ချုပ်တာမြင်မရအချင်းချုပ်ကတဘာကြားလားဘယ်လိုမြင်မှာပါလဲဘာချုပ်တာမြင်ရမလဲအဲဝေဒနာချုပ်တာကိုမြင်ရမယ်ခင်ဗျားကဝေဒနာနေရတာဒနာနေရတော့ဘူးဒီပြန်ဘာဟောသေးလဲမရအောင်ဝေဒနာနိရောဓကနာနိရောဓကိုဟောတာဖြင့်ဝေဒနာချုပ်တာကိုမြင်မှုသည်ခမည်းတော်နိဗ္ဗာန်ရောက်မှုရှင်းမလားဝေဒနာကိုဖြစ်တာနဲ့ဝေဒနာဖြစ်တာကိုခမည်းတော်ဒီနောက်ကသိတာကကနာနဲ့သိတာကိုဖြစ်ရတာကောင်းလိုက်ခံစားရတာကောင်းလိုက်တာကိုကနာရီကိုအဲ့ဒီကျတော့ဝေဒနာဖြစ်เสียကနာကနာဖြစ်เสียဥပါဒံပွားပွားသည်ဆိုတာမှလားအဲ့ဒါမှလားရှင်းမကြအဲ့ဒါကြာအင်းယနေ့ဒီကားလို့ရှင်ဖြင့်ဘာတွေဟောမှာပါလိမ့်မလို့ဆိုတော့ရှင်ဒကာဓမ္မတွေမှတ်ပြီးတော့သမုဒိယသစ္စာဆိုတဲ့တဏှာကိုသိုးွားတည်နေညစ်ပတ်ပုံသူ့ဟော။ဘာဖြစ်လို့သူ့ကိုဥပဒေကြီးအရေးကြီးအပြစ်တွေပြပြီးဒီကရာဟောရပါလိမ့်မလို့ဆိုလို့ရှင်သူ့ကိုခင်ဗျားတို့ကမိတ်ဆွေဖွဲ့ထားတယ်။နော်။သူ့ကိုခင်ဗျားတို့ကမိတ်ဆွေဖွဲ့ထားတယ်။ကလေးတွေခင်ဗျားတို့ပြင်ရပြင်ကြည့်ကြ။ဟိုကလေးတွေကဒီရွယ်ကြရင်လောက်တက်ကြိုင်တာပြီးငွေရှာတတ်ပြီ။လောဘဖြစ်တတ်ပြီဆိုတာပေါ့ဗျာ။နေငါကလေးတွေကဘာမှအစံပြားမှမဝင်သေးဘူးကုန်းနေတာရှိသေးတာပဲဘာတင်လို့တဏှာတင်လို့နေတယ်နေတဏှာနေတယ်ဟုတ်လားငါတို့ကမကျိုးသေးရမယ်အဆက်ရှိနေလူကြီးသူငယ်တွေကဆုံးမကြရပေါ့ဗျာဘာလို့ဆုံးမတန်တန်ပါလဲဆိုတော့ဒီကောင်လေးတဏှာမရှိသေးပါဘူးနဲ့တဏှာရှိမှနေရကြမယ်
ဆိုတော့ဒီကမရောက်ဘူးလားရောက်အဲ့ဒီကတော့ရောက်တဲ့အခါကျလို့ရှိရင်ဘယ်နဲ့ဒီတနာလေးရှိလာတဲ့ပုဂ္ဂိုလ်ကျတော့ပစ္စည်းကရှားရှားလာတာပစ္စည်းရမှန်းပြီးတော့ဆွဲလန်းမလာဘူးလေအဲ့ဒါတနာဥပါဒံဘောကဒီကောင်လေးကရောက်တော့မှာပဲဆိုပြီးပြန်တော့ပြန်ခဏဟုတ်ကဲ့တနာဥပါဒံဘောဇောတိဇရာမရဏပြန်မတော်လို့လေတော့သွားမှာပဲတဲ့ဒီလိုမှမဆုံးမရင်ခက်ကြရဖို့ခရရတယ်ခင်ဗျားတို့လျှောက်ရှင်လျှောက်မှာပဲဒီလိုတွေဒီလိုကြောက်ကြတာသူတို့တော့အကြမခံမထားနိုင်ဘူးသာသမီဖြစ်တဲ့ကိုပြသာသမီဖြစ်တာကြခံမယ်လို့တိုက်တွန်းတဲ့လူပဲကောမရောက်ဘူးလားအေးဒါကြောင့်ဥစ္စာကြီးလမ်းပြတယ်လို့ပဲမွေးကလေးကတခါတည်းရုံငါကစတဲ့တနာချုပ်ပုံနေတဲ့ဘလောင်းများကောင်းမလို့ဒါပြုံးလုံးပေါ်လာတာပေါ့အခုတော့မရတော့ဘူးကိုရဓာရဲငကောကကိုမေပေရဓာစင်ဟုတ်လားကိုကမိုးဖားတာတွေကြတာဒါလည်းသင်လို့ရမယ်ဆိုတော့ခင်ဗျားတို့မျိုးကဘာမျိုးတော့ကြောက်တွန်းမျိုးမဆက်ရဘူးဆိုလိုက်တာအဲလက်ရှိမယ်လည်းကြီးလို့ရှိရင်ဒါဖြင့်ဆိုတော့အပြင်ပြကောင်းပါပြီဆက်ရဘူးလားလက်ရှိကောင်တော့ကြောက်တွန်းနိုင်မဆက်ရဘူးလားအဲဒါဖြင့်ဒီနေ့သမုဒ္ဒရာဒေသကိုဟောရမယ်ရှိကသူအယုတ်ဆိုးကြီးတန်တဘောခင်ဗျားတို့သိမှသာနဲ့သူမပေါင်းရင်မတင်းရင်ဆိုတော့လာရမယ်အယုတ်ဆိုးကြီးတန်အဖြစ်နဲ့မတိသေးသေးကာလကာလသူနဲ့နေရတာပျော်ဥစားရှိတယ်ဆိုပြီးပြောရတယ်ဇနာသူပျော်ပူပြီးတော့မှန်ပါနည်းနဲ့ဇနာနဲ့နေရတာသိပျော်ကွာပျော်သေးတော်ရင်ညဖြစ်စေအိမ်မှာအိမ်ခန်းနဲ့တရားဆဲဖြစ်စေကိုယ်စိတ်ကူးလို့နဲ့များကိုပျော်နေတယ်ဇနာနဲ့ဘူးရမှန်ပါအဲ့ဒါဘောကဘလောက်ရမလဲဒီကဘလောက်ရမလဲဘယ်သွားလို့ရှင်ဘယ်လိုမျက်ဆက်မှာဆိုဘယ်လိုမျက်ပြောနေခဏလေးခန္ဓာကတရားခန္ဓာကတရားဒီမျိုးနဲ့ပြောနေဒီလိုရတာဒါကြတဲ့ကြတဲ့ဒီမျိုးနဲ့မပြောဘဲနဲ့ဒီမျိုးကအကြောင်းပြုမြင်တဲ့အခါကျခန္ဓာအကြောင်းပြုကအထုပ်ပြီးလောက်ထားတော့ထိုက်တယ်ငါတို့ကခန္ဓာသဘောတည်းမလိုက်မလိုက်တဲ့အခါကျတော့ဒေါသနဲ့နေရာဖြစ်နေရံဖြစ်နေတယ်ကြီးဒေါသနဲ့ခန္ဓာနဲ့ဒီဖြစ်ကြဘူးလားဖြစ်ကြပါလားအဲ့ဒါခင်ဗျားတို့ကအခါကောင်းညာတော့လေလောဘနဲ့ဖော်လို့အခါမကောင်းညာတော့ဒေါသနဲ့အော်တို့တင်ဘယ်မှာရောက်ပါမလို့မေ့ကြည့်စမ်းပါဦးဒီနေ့ခုနကဖော်လုပ်နေတာဟုတ်လားမောရရတဲ့ကိုယ်ရဲ့မောရရကိုယ်ရဲ့အိုးရသာသနာရှင်နဲ့တခါတော့ပေါင်းရသိင်းရဆိုတော့ဥပဒေညံ့ဖို့လိုသေးလားမလိုပါဘူး။ဒါမျိုးတော့ဓမ္မတော်တို့အရပွင့်ရပါသေးလို့ဆိုတော့ဘုရားပွင့်တော်ကြီးတဏှာနိရောဓာအဝေဒနာနိရောဓာဘုရားမပွင့်တော်ကြီးအဲ့ဒါအိမ်ပေါ်မှာဘုရားရှိထိုင်နေအင်းနေမဲ့ဒီစိတ်ကူးဒီစိတ်ကူးကုနေဘုရားမရှိဘူးခင်ဗျားတို့ကနမရှိဘူးဘာသာပရိစိတ်နေနေဒီကံနဲ့ဖော်လို့ဝိညာဉ်ကမြဲပေါ်နေတာကိုမပေါ်ဘူးလားပေါ်တော့ဒနာနဲ့ဒရကံဒေါသနဲ့ဒရကံမောဟနဲ့ဒရကံမလာဘူးလားအဲ့ဒါဘုရားရှိခိုင်းနဲ့ထိုင်နေကြတာပဲဘုရားရှင်မှာအယောင်ဝယ်တယ်များပြောဆိုပြီးကြတော့ဘုရားကအပေါ်ကပေါ်ဗျာခင်ဗျားတို့အားဝိုင်းဆော့ပြီးကြလည်းသူအကြောင်းကျိုးတွေကြောက်ပြီးငါပြောနေလိုက်တဲ့ဆက်ဘယ်ဟာလေးလဲလို့ပြောတော့ဘယ်ဟာလေးလဲနေကြလိုက်တယ်အစရှိနေတဲ့သုံးဆွဲနေတာဒီဖယားရှိမှာဝေဒနာဖြစ်เสีย။ဟောကရမကြီးကဖြတ်ခံဟောတယ်။တပည့်တော်ကွားတောင်မှာကိုရရှိကိုပြောပြတယ်။ဆုံးပြီ။ဒီစကားဖွင့်တာကိုရဲ့ရေလို့လား။ကိုကိုကိုဆိုးပုံပေါ်ဗလား။အဲ့ဒါရှင်းမရှိဘူး။မှန်ပါဘူး။ဘာကြလဲ။ဒီလိုတော့မရှိဘူးတဲ့။တောက်တော့ဗန်ဒီမှာဒါရီရတော့။ငါကလည်းရှင်းမယ်ဒီဥစ္စာရှင်းမရှိတဲ့အလောက်ကလှုပ်ဖြစ်မှာပဲ။မလို့ပြည့်ပဲဘူးလားစကားဆက်ပြီးတော့စာသားတူပြရတယ်ဒါကလာမှာပဲဟုတ်စကားဆိုဆက်ချင်တာပါစကားဆက်လို့မဟုတ်ပါဘူးဒါငါချင်းနေရာဓမ္မတို့ကိုယ့်ဖြစ်ဆိုတော့သိပြီလားသိပြီဟုတ်တို့ဟာတဏှာဝေနာဖြစ်เสียတဏှာဆန်းတာနေရာမရွေးဖြစ်တယ်ဘူးမဆန်းနိုင်ဘူးလားနေရာရွေးသေးလားမရွေးဘူးလမ်းကောင်းလားတရားဆက်တိုင်းမင်းသိကြဖြစ်စေကိုယ့်စိတ်ကူးနဲ့ကိုယ်ဖြစ်စေဒါဖြစ်သွားတာပဲဟုတ်ဘူးလားအဲ့ရမ်းမနေမှတန်းလည်းသူနဲ့အဖော်လုပ်ပြီးကြလာနေတာတော့မရှိဘူး။ဘာကြောင့်တဏှာဒုတိယပုရိသောဒီကမရဏသံသာရံအိဋ္ဌာဘာဝညတ္တဘာဝံသံသာရံနာတိဝတိတဏှာသာဖော်လုပ်နေလို့ရှိရင်ဟောဘဒီဘပြောင်းလာတဲ့ဆေကုရဟေတဲ့။ဘယ်တော့မှသံသာရံမထွက်တော့ဘူးတဲ့။သုတ္တနိကပါဠိတော်နော်။တဏှာဒုတိယပုရိသောတဏှာကိုဖော်လုပ်နေတဲ့ပုဂ္ဂိုလ်ဖြစ်သွားတဲ့။ဒီကမရဏသံသာရံသံသာရံလည်းရှိတော့အိဋ္ဌာဘာဝညတ္တဘာဝံဟောဘနဲ့ဒီကလည်းကူးကျင်နေမှာပဲတဲ့။မကူပဲဗျာသံဃာရနာတိဝရတိသံဃာရအမြတ်ကအိုနာသင်္မောကဆိုတဲ့သံဃာကြီးကိုနာတိဝရတိကြော်မကားနေတော့ဒါဘယ်လိုခေါ်လို့မိလဲဆိုတော့ဩတဏှာခေါ်လို့မိငါတို့ကလည်းရရရရောင်းနေမှစေမကူရလို့ရှိရင်ဖြင့်
ชอบตัวตรงนี้ชอบนะยาเราจะมาเจอเรื่องอะไรก็สบายยาเราจะมาเจอเรื่องเสกเบียร์อะไรแต่ถ้าน้าพ่อไม่เชื่อเสียงเขาเปลี่ยนเลยสิละเสียงอะไรก็จะเมื่อเรื่องมามันไปกันมามันยานี่เลยเสียงเสียงมามันซาบังนี่อะไรเสียงเสียงเมื่อเรื่องมามันวันนี้เรียบร้อยกว่ายังมาตัวจีเลยเสียงเสียงก็ต้องกันเสียงยุ่งยุ่งไม่ต้องมาพอลุกอ๋อเดี๋ยวจะพูดกันเดี๋ยวจะไม่พอลุกเข้าใจมาแล้วนักวิชาเรียกจำมันยืนยันตัววิศรุปเนี่ยยืมนะเออเด็กโอ้เด็กขนาดเด็กพอลูกบ้านเนาะมาบ่ไม่ใช่เด็กลูกบ้านมาบ่ตั้งแต่เช้าจังเลยทีอ่ะโอ้เป็นอะไรเด็กเป็นเด็กว่ามีอะไรไหมทีอ่ะขนาดเด็กไม่ใช่ฝ่ายดีตัวจ้ะอีกเรื่องฝ่ายขนาดเด็กขนาดเด็กที่ตั้งแต่เด็กก็เช่นโอ้เป็นอะไรตั้งแต่เด็กเป็นเด็กตั้งแต่เด็กก็เช่นว่าพอดมันหกกใช่ไหมล่ะคือพอลงนี่เลยเอ๊ะได้จังคณะพอลงนี่ล่ะเอริคณะรู้จังพอลงจะได้รู้สิล่ะพอดีกังวลนี่กูใช่ไหมทุกข์เวรนาเลี้ยงใจจังเนี่ยคณะใช่ไหมเออคณะนี้เราไม่ตื่นเลยบ้าอะไรทุกข์เวรนาเลยเออช่างได้ยินลูกลูกยังยังชินได้ไหมไม่ช่างได้ยินได้ปกติလူရည်ရမရှိပါဘူးဆိုတော့သူလက်တယ်ဆိုတော့ပေါ်လာဒါဖြင့်တဏှာမကြောက်နဲ့ဝေဒနာကြောက်ပေါ်လာပါကြောက်ဝေဒနာကြောက်ချမ်းသာခြင်းကတော့လေးကိုခင်ဗျားတို့ချမ်းသာတာပေါ်တော့ပေါ်တော့ဒုက္ခဝေဒနာပေါ်တော့ပေါ်တော့ဒုက္ခဝေဒနာကိုဘောပေါ်တော့ဝဏ္ဏဟရယသူဘောပေါ်တော့ပေါ်တော့ရှုပ်လိုက်ချမ်းသာရှင်းလားကနာဒုတိယအဖော်လာသေးရဲ့အဲကနာဒုတိယအဖော်မလာလို့ရှင်တန်ခါကျော်သွားနိုင်ပြီဆိုပြီးတော့ခင်ဗျာတဏှာရောနိဗ္ဗာန်မဟုတ်တယ်ဟုတ်တယ်တရှင်းရပါလားခင်ဗျာဓမ္မရေအေးကနာနိရောဓနိဗ္ဗာန်ဆိုတော့ဒါပါပဲဆိုတော့အင်းနိဗ္ဗာန်ရောက်ခြင်းတဲ့ပုဂ္ဂိုလ်များအလွယ်လေးပဲဆိုတော့ပေါ်သွားပြီနော်ဟုတ်ပြီဒါဖြင့်ဒီတဏှာအကြောင်းကိုကောင်းကောင်းမသိရင်ခင်ဗျားတို့လက်ခံရမှာပဲအဖို့လို့ကြာမှာပါဘာလို့ကောင်းကောင်းသိလို့သူပြည့်စုံကိုခင်ဗျားတို့အာယမနာသိုးဝရုံပါတဲ့တရားတို့ခင်ဗျားတို့စိတ်ထဲမှာသူ့ကြောင့်တို့ဒီကဥပိ္ပနာပဲတည်ပင်းနဲ့နေရတယ်ရဲ့ဘယ်တွေကသူရှိလို့ဒါလည်းမလွတ်တာပဲလို့ခင်ဗျားတို့သူအကြောင်းကောင်းကောင်းသိလို့ရှိရင်ဖြင့်ပေါင်းပြစ်သင်းပြစ်တော့မှမဟုတ်တော့ပါဘူး။ဟုတ်ပါဘူး။သူကဒီပေါင်းပြစ်သင်းပြစ်ပါ။ဟုတ်ပါဘူး။ဒါချင်းဒီနေ့ဟောရမှာသူနဲ့မပေါင်းပြစ်ဖို့ကိစ္စဟောရတယ်။ဟုတ်ပါဘူး။သူဘာလုပ်တတ်တယ်ခင်ဗျားတို့သူဘာဘယ်လိုကိစ္စရှိတယ်ကြည့်။သူကသမုဒိယသစ္စာလို့သိတော့မနေ့ကပြောတဲ့ကဲသူကကြီးကမှတ်လိုက်တော့ဒါလေးကသမုဒိယသစ္စာဖြစ်ကြောင်းသစ္စာပေါ့ကြည့်။ဒုက္ခဖြစ်ကြောင်းသစ္စာလေးကိုမစွန့်နိုင်ဘူးလား။မစွန့်နိုင်ပါဘူး။ဒါဖြင့်ဒါသစ္စာဉာဏ်ကလည်းရပြီးသားထားဒုက္ခဖြစ်ကြောင်းကိုဖြင့်သူမရဘပေးတဲ့တရားရှိသေးရဲ့လားမရှိတော့သူဘာသစ္စာဖွဲ့ကြဘာလဲဓမ္မရိယသစ္စာလဲပြီးတော့တင်းနံပါတ်သစ္စာညာသစ္စာညာပေါင်းသွားပြီဆိုပါတော့ကဲကိစ္စညာကိုဟောလိုက်မယ်သူဘာကိစ္စရွတ်ဆုံးတတ်တော့မလို့မလို့ကဲဒကာရမတို့ဓမ္မရိယသစ္စာကြီးကိစ္စညာကိုပြောရမယ်ဆိုတော့ကိုအသေးသေးဆိုပြီးနားထောင်ပါနဲ့ခင်ဗျားတို့ကလည်းငယ်ကောင်းခွဲရမယ်ဆိုတော့ငယ်ငယ်ကြမလားဆိုတော့မပြောတော့ဘူးပေါ့ဗျာငယ်ကောင်းဖြစ်တယ်တရိပ်တွေကလာကြတာဟုတ်ရဲ့ဒီကကမခွဲကြဘူးဒီနေ့ကခေါ်လိုက်ပြီးကလာနေတော့ဒီနေ့တော့ပြန်ငယ်ကောင်းဤသတ္တိကိုအကုန်ဖော်ပြောအလွန်ခင်ဗျားတို့ကဏ္ဍမှာနှိမ့်ချတဲ့တရားဟောရမယ်သူကငယ်ကောင်းနဲ့ခွဲရမယ်ဆိုတော့ပြောကြကောင်းပြီတဲ့ငယ်ကောင်းဆိုတဲ့ဥစ္စာကခင်ဗျားတို့ညာတော့ဖြင့်ခွဲခြင်းလေခွင့်ရတဲ့တရားမဆက်ရဘူးလေပြိတ္တိတွေကဘုရားနဲ့ဆက်ချောက်ဆိုဘုရားနိကဏ်ကလောပြီးတော့ငါကောင်းနေပြိတ္တိတွေကပါဟုတ်လားနောက်ဆုံးချက်ဆုံးချောင်းနဲ့ဆိုတော့လေသူပဲကောင်းဆောင်နေတယ်ဆိုတော့ကိုခင်ဗျားတို့သိကြဖို့ပါပဲအဲအေးမင်းဘာကိစ္စရှိတုံးလဲငါဘာလုံးညာလွတ်တတ်တုံးသူ့ကိုမေးတရားနာတဲ့ဓမ္မတဲ့အေးလောဘဒါသမုဒိယသစ္စာလောဘပဲဒါလေးပါလေသမုဒိယသစ္စာပဲခုနမယတိကားလို့ရှင်သမှုရိယသစ္စာလို့ခေါ်တယ်။သမှုရိယကဖြစ်ပြန်သစ္စာကမှမကောင်းကြောင်းလုပ်တာတော့ကျုပ်ကမအောင်လုပ်နိုင်တဲ့လူတရားမှမရှိဘူးတဲ့။မကောင်းဖို့သာလုပ်ရမယ်ရှင်ကျုပ်လုပ်နိုင်ဆုံးပဲ။ရှင်းမလား။ရှင်းပါဘူး။သမှုရိယအကြောင်းပြ။သစ္စာကမှမကောင်းတဲ့အကြောင်းကိုမှန်မှန်လုပ်ဖို့လုပ်ခါဖြင့်ကျုပ်ဝတ်တရားပါပဲ။ဘယ်သူမှကျုပ်ချမ်းသာမပေးဘူးတဲ့။ရှင်းပြပါလား။ရှင်းပါဘူး။မကောင်းတဲ့အလုပ်လုပ်ပေးတဲ့နေရာဖြင့်သူဘယ်ခါကာလမဆိုသူအမှန်လုပ်နိုင်တဲ့တရားပဲ။နေနေမှာမသိဘူးဟုတ်လားရှင်ဖောက်ပြန်တဲ့သဘောရှိသေးလားမရှိပါဘူးမရှိဘူးဆိုတော့
นามัยเนี่ยหลุงเนี่ยไล่กว่าไปกว่าเนี่ยจ้ะไม่ไล่พุ่นไล่ไปสมุทรยาเนี่ยเทศาเนี่ยสมุทรยาเสียมะกองจองเทศาเนี่ยมันเนี่ยมะกองจองมันมันลุกเสร็จตุนามัยเนี่ยตุลบุญเนี่ยเอาไก่กันละเออตุนามัยเนี่ยตุลบุญเนี่ยแหละตัวเนี่ยหลุงมาตุลุกได้เลยอะไรที่เปลี่ยนได้แหละหรอล่ะไม่ได้ลุกได้อาจจะอึดติไม่ได้หรอกครับแล้วตุนามัยเนี่ยตุไล่ไม่ไล่ธรรมะเลยตัวนั้นแหละบาปิสสาเลยสมุทรยาก็เจ้าปิสสาอ่ะอำมามะก้องช่องอำมันเลิกได้ตะเรธรรมะฤกษ์ก็บาเร็วมะก้องช่องอำมันเลิกได้ดังนั้นตูวันละเลยရှင်จูวันละมาปิสิ้นละวันละตูวันละเป็นละจูวันละจูเลยเนี่ยขนาดว่าเลยไม่ชินมะราเลยไม่ชินจะไปตูพอไม่ชินขนาดว่าปิ้นအဲ့ဒါဂျိုလေးနဲ့နေစင်းတဲ့ဘောကတော့ရောက်မရောက်ရောက်ပါဘူး။ဩအတော့ဖြစ်ပါလား။ငယ်ကောင်းနဲ့ခေါ်ရမယ်ဆိုတဲ့ဥစ္စာပြီးဒကာဓမ္မတွေလည်းကြောင့်ဗုဒ္ဓဘာသာပြောခဲ့တယ်။ကိုယ်ကလည်းဒီပုဂ္ဂိုလ်နဲ့နေရတာအပျော်ဆုံး။အပျော်ရတယ်လည်းသူကလည်းသမှုရိယသစ္စာ။သမှုရိယကမကောင်းကြောင်းဟုတ်လား။သမှုရိယကလည်းအကြောင်းတော့သစ္စာကမှန်တယ်။မကောင်းတဲ့အကြောင်းသာကျုပ်ရွတ်ဆောင်ရမယ်ဆိုလို့ရှိရင်ကျုပ်တဲ့ဆောင်နိုင်တဲ့ပုဂ္ဂိုလ်မရှိဘူး။ဒီဥပ္ပါဒ်သစ္စာတဘောသိဗလားသစ္စာတဘောကိုသိအောင်ဟောပြီးဒီကရနေတာပါမကောင်းတဲ့အကြောင်းဆိုတော့တော်တော်ဆိုးတဲ့တရားဗျတော်တော်ဆိုးတဲ့တရားဆိုးဖို့ကိုခွင့်ပြုပြဗျသမှုရိယကအာယုဏထောလို့ဆရာကပြောလိုက်သမှုရိယကသမှုရိယတဲ့အာယုဏထောအာထုတ်တဲ့ကွာဘုရားသမှုရိယသစ္စာဒီပါလိုက်တာအာထုတ်တဲ့ဘာလဲအာထုတ်တဲ့အာယုဏတော့ဒုက္ခဝတ္ထုဒုက္ခမှုတို့ကိုစူဆောင်းရှိဘူးတတ်တဲ့ဘောပဲဒုက္ခဝတ္ထုဒုက္ခမှုနှစ်ခုကိုပြောဆောင်သမုဒိယကကဒုက္ခဝတ္ထုနဲ့ဒုက္ခမှုတို့ကိုရပ်ဆောင်တဲ့ကိစ္စရှိတယ်အာယုဏတော့ဒုက္ခဝတ္ထုဒုက္ခမှုတို့ကိုစူဆောင်းရှိမှုတတ်တဲ့ဘောပါလေဒါပရိသေဘောပါလေသမုဒိယကကဒီဘောတရားဓမ္မတို့မနေ့ကတည်းကမတူဘူးမနေ့ကတည်းကမတူဘူးဒုက္ခဝတ္ထုဒုက္ခမှုတို့ကိုစူဆောင်းရှိမှုတတ်ဘာောင်းသူဂျိုဝနာဆရာဘောဒုက္ခဝတ္ထုဆိုတဲ့အထေဝတ္ထုတွေကလည်းသူအိပ်သေးတယ်လားမယ်ဒုက္ခဝတ္ထုဒုက္ခမှုတွေကိုလည်းဘယ်ခက်ကံလာမှမပြအောင်လုပ်ပေးမယ်ခင်ဗျားတို့ကဲဒုက္ခတွေကလည်းအိမ်ရောက်တယ်ဖို့ပြပါမယ်ဟုတ်လားဒုက္ခမှုတွေဟူသေးတယ်လည်းမင်းနဲ့ဘယ်တော့မှမပြရဘူးဒါပေမဲ့အိမ်ခင်ချကိုထိုင်လို့မရအောင်ငါပေးဆောင်တာသူ့ကိုလည်းဆောင်ဒီကဒီသေးရတရားပါတော့ဓမ္မတို့ဒုက္ခဝတ္ထုတွေတော့အိမ်ဆောင်ပေးမယ်တဲ့သဘောကျလားဒုက္ခမှုတွေဟူသေးတော့ငါအလုံးနဲ့လက်နဲ့မပြတ်ရအောင်ငါဒီကားလို့ဆိုရင်ဖြင်းတဲ့မင်းသေးတာမသေးတာတော့အပထားဒုက္ခမှုနဲ့တော့မင်းနဲ့မခွဲရအောင်ငါလုပ်ပေးမယ်အမှန်လို့ဆိုရင်ငါကောင်းလိုက်တယ်ဖြစ်ချင်းဟုတ်လားဟမ်ဒုက္ခဝတ္ထုတော့အိမ်ကိုအိမ်ရောက်ရာရောက်အိမ်မှာရှိတာတွေကမင်းပြည့်စည်ကြီးပဲမင်းဆောင်လျှောက်ဒါရင်မင်းမလာအောင်ချမစားအောင်မင်းပဲနေရင်ကြည့်ဒါကြီးခိုင်းနေမှာဟုတ်ဒုက္ခဝတ္ထုတွေဒုက္ခမှုတွေကြတော့ဘင်းကရှိတယ်မှုကိစ္စချင်းငယ်ဟူတွေ့တယ်မမအားမလိုက်အောင်ပဲမတက်ပါလို့ကွာတောင်းမွေးထောက်ကြနိုင်တဲ့အချိန်ကြဒုက္ခမှုတွေတော့မဟုတ်ပါဘူးရှိရတယ်မပြောရှင်းမလားကိုရဲပေါ့ဗျာကိုရဲကိုရဲဒါကဆင်းဓမ္မတော့ဒုက္ခဝတ္ထုကိုအိမ်ဆောင်ပေးတာအိမ်မှာရတဲ့ခါနဲ့ဒီဒုက္ခတွေနဲ့မခွဲရအောင်ပေါ့ဗျာဟုတ်လားဒီအိမ်ပြင်မဲ့ဖတ်ဖို့အလုပ်တွေလည်းမအားအောင်ပေးမယ်။ဘာလို့ပါလဲ။အိမ်ကမအား။ဟုတ်လား။ဘယ်ကြတယ်နော်လဲ။ဘယ်ကြတယ်နော်လဲမအားအောင်ဆိုတော့အိမ်လည်းအိမ်ရောက်လာလဲဒုက္ခပေးမှာ။ပြင်မဲ့ဖတ်ဖို့ဒုက္ခတွေရော။ဘယ်မှာလဲဆိုတော့ဖြင့်အော်ဂျိုပဲဟိဂျိုပဲဟိဆိုလိုက်ပါလား။ဂျိုပဲ။ဒါကတော့သမုဒိယသစ္စာလောကဆိုတော့ဂျိုပဲဆိုတော့ရင်းနေလား။အမလေးသူ့ကြောင့်ကောင်းကောင်းသိရင်ဘုရားကနိဗ္ဗာန်ရောက်ပြီခေါ်လိုက်ပါဘုရားဒုက္ခသာနာကနာမနိုင်သစ္စာသူ့ဒုက္ခတာပဋိဝိဇ္ဇာသနာခန္ဓာတော့ပတ်ပတ်တော့နတ်ရှိကိစ္စနာဒုက္ခနိဗ္ဗာန်ပါဠိတော့ပါတနာပဋိဝိဇ္ဇာချိုးရင်ဇာနာတော့သိပါမူကကိစ္စနာကြောင့်ရတဲ့မရှိတဲ့နိဗ္ဗာန်ကိုလည်းပတိရတယ်သူ့ကြောင့်ကောင်းကောင်းသိသိချာရတယ်တယ်ဟုတ်ပါပါလားဗျာ။ဒါကခင်ဗျားတို့ကသူ့ကြောင့်ကောင်းကောင်းမသိဘူး။ကောင်းကောင်းမသိတာသူ့ဖောင်ရှိတောင်ပြန်လိုက်ပြီ။ကောင်းကောင်းမသိတယ်ပြန်မယ်။အတွန်းတောင်ရမလို့။ရင်းမကြပါလား။အမှန်လေဒီနေ့တော့ဖြင့်ဒီတရား
เอมตันก็เว้ยเค้าเรียกว่ามาชี้ออกไปดีกว่าล่ะยุคสุญีดันเป็ดไปดีกว่าล่ะอันเป็ดเสียถุยเป็ดขึ้นเสียเตียอีกันဖြစ်တော့သူကဒီမဖြစ်ဖက်နေပါသူเจ้าကဆောင်းမပြီးပြီဒုက္ခဝိတုရဲ့အိမ်ပဲပြင်မယ်တဲ့မင်းဒုက္ခရောက်ဖို့ဟုတ်လားအိမ်ရောက်လို့ရှိရင်ဟိုဒီဇင်ရောက်ဟောင်းဟုတ်တင်တဲ့ဆိုတော့ဒီပစ္စည်းတွေရေတွက်မှုနဲ့ဆိုတော့မအားအောင်အိမ်ရောက်တယ်တာလဲသူကတက်ခိုင်းလို့တယ်တာဒီပစ္စည်းအိမ်ပဲဒီပစ္စည်းဒီထားရောတပည့်ကကောင်းပြီဒါပြန်ပြင်မဲ့ဒုက္ခမှုတွေကောတဲ့အဲ့ဆက်ဟိုမိတ်ဆွေနဲ့ဆက်ဒီမိတ်ဆွေနဲ့ဆက်ဆက်ပြီးကြတာဆက်တွေကိုလဲပေါင်းနာတာပေါင်းတန်းတာတင်ပေးရမှာပဲကျွေးရမှာကျွေးဟုတ်လားဒီလိုအမှုတွေကိုလည်းမကင်းအောင်လည်းဘယ်လိုလုပ်ပေးလဲဘယ်လိုလုပ်ပေးလဲအင်းမအားမလာအောင်ဒီပစ္စည်းတွေနဲ့ကိုကြည့်ရှုပြီးတကရဆင်းရဲတွေအမရဆင်းအင်းချုပ်ရဒါတော့ဒီသတ်ပြီဘာမေးအိမ်ထဲမှာအားပြင်မဲ့ထွက်တဲ့ခါမျိုးလွတ်လပ်ခံရမလားလို့ဆိုပြင်မဲ့အမှုတွေနဲ့လည်းဘယ်ခက်ခဲလည်းမှမပြောင်းပွဲပေးထားတာပဲကဲခင်ဗျားတို့အေးအေးလေးနေချိန်ကပါလေဟုတ်ပါဘူး။ဒါညပါလေ။ကဲဥက္ကမောင်းလို့ပါ။ဟုတ်ပါဘူး။မပါတော့ဘူးဗျာ။ဘုရားပတိတွေတော့။ဘုရားပါ။ခင်ဗျားတို့ကလည်းဘုရားတော်မူတဲ့ယုံရပါ။တဏှာခေါ်လို့နေလို့ရှိရင်သံဃာလေကွာခဏက။ဟုတ်လားသုတ္တနိဗ္ဗာန်က။တဏှာကြောင့်ကောင်းသောပြီးနိဗ္ဗာန်ရောက်ကွာ။ဒီနေ့နှစ်ချက်ဟောတယ်။တဏှာကြောင့်တဏှာခေါ်လို့နေရင်ပါတဲ့။ဟုတ်ပါဘူး။သံဃာလေမယ်။ဘုရားဒီပါကူရမယ်။ကနာကြောင်ကောင်းကောင်းသိ။ဟောသူများကကောင်းကောင်းမသိလို့မရတာ။မသိချင်။မသိတာမှာဘယ်အချိန်မှမသိကြတော့လို့ဆိုလို့ရှိရင်ဖြင့်။တိုးရင်သားများကျမ်းမာပါစေဆိုပြီးကိုယ့်ကိုယ်ကလည်းအဟံဝေတော့ဟောင်းပြီးကိုယ့်ကိုယ်ကိုချစ်လွန်းပြစ်တာကို။ဟုတ်လား။မိရေတာရင်းမာတာပိတုအမိဖသာသမီးတွေကလည်းကျမ်းမာပါစေဆိုပြီးခင်ဗျားကမေတ္တာပို့ကြ။ပို့ကြဘူးလား။အဲ့ဒီပို့တဲ့တောင်မှခင်ဗျားတို့မျက်နာတဲ့ကုတ်ကုတ်ကလေးထမ်းလာတာကတော့ခင်ဗျားပုဂ္ဂိုလ်ဆန်မာတော်သူပါမှမသိဘူးငါနဲ့တက်ဖို့နေတယ်အောင်မေသူပါမှမသိလိုက်ကြမသိဘူးဒါတော့မျက်နာမြန်ဖို့ရမယ်ဆိုတော့အချိန်ဆုံးလူကအမြင်ဆုံးရှိရထွက်လာတယ်မထွက်ဘူးလားဆက်ကအဲ့ဒီကျမ်းမှာမေတ္တာသက်သက်ပဲလိုက်သူများချန်ရံသေးလားသူ့ဥစ္စာရေးများလွတ်ပယ်လားလို့မေးတယ်လွတ်ပယ်လားတော့အဲ့ဒါမသိဘူးခင်ဗျာမသိဘူးအာဆင်းရဲကနာကြောင့်မေတ္တာဖို့နေတာမေတ္တာပဲမှန်နေတယ်သူဝင်ပြီးဂျိုထိုးနေတာတော့မသိဘူးရင်းနေရတာဒါကြောင့်ကနာကြောင့်ကောင်းကောင်းမသိလို့ရှင်းဖြင့်နိဗ္ဗာန်မရနိုင်ဘူးကနာကြောင့်ကောင်းကောင်းသိတယ်ဆိုရင်စင်စင်ကြီးမဖြစ်ဘူးလေဖြစ်မှာအခုတော့သူဝင်တော်နေတယ်ဆိုတဲ့အိပဲပါမပါဒါဖြင့်အတော်ဆိုးတဲ့တရားပဲဆိုတော့ပေါ်လာလားဒါကြောင့်ဒကာဓမ္မတို့မေတ္တာဖို့တဲ့နေရာနဲ့ပါတာပဲတဲ့ဒါဖြင့်ခင်ဗျားခမင်းတို့ဒါနပြုတဲ့နေရာကြရတယ်ခင်သူမင်းသူပေးကြလားဟုတ်လဲကြာကန်အဲ့ကြာနဲ့ဒီလိုပေးသွားကြလားလို့မင်းမင်းတို့ပြောအဲ့ကြာတာမပေးပါဘူးကြာအိမ်ကလည်းဝိုင်းနေနေအဲ့ကြာပေးလို့ရှိရင်လည်းတေးကန်ဆိုပါသေးရဲ့ပြင်းပြီလားအခုတော့ဘယ်လိုပုဂ္ဂိုလ်ပေးလို့ကောင်းလို့ရှိပါရဲ့မျိုးကြတာအဲပေးချက်ပေးချက်ဒါနရဆရာတော့ကွာတန်ခရာမရှင်းပေးချက်ပေးကြလို့ဆိုအားခိုင်းပေးတာဒါနလက်ရညာနာကသာသူကြောင့်မသိဘူးပြကျတော့အမြတာရေးကြတာဒီနေ့အိမ်ဟင်းဟင်းနဲ့ချက်ပြီးအိမ်နေချင်းတွေတော်တော်ကိုပြေးလိုက်ရအမြတာရေးကြတာလေဘာနဲ့တဏ္ဏနဲ့ဒါနနဲ့ရော့ပြီးတကာရနေတာကအမြတ်ပြေးတာဟုတ်ရုံးနေလားမရုံးလို့ရှိရင်စမ်းကြည့်ပါတဲ့ခင်ဗျားတို့ပြေးကြည့်မယ်လို့ဆိုရင်ဇေယျကိုရင်ရွေးလိုက်လို့ရှိရင်အခင်ဆုံးကိုရင်တတ်တာမတတ်ဘူးလားတတ်ပါတယ်တတ်တော့အော်ပြေးမယ်လို့ကမ်းမယ်လို့ကြားတယ်မောင်မင်းကြီးတို့ကရင်ရောက်လာတယ်ဆန္ဒမလားဆန္ဒလားဒါဖြင့်တဏှာကြောင့်ကောင်းကောင်းသိရင်နိဗ္ဗာန်ရောက်တယ်ဆိုတာခင်ဗျားတို့ယုံကြည်လိုက်ပါဘုရားလားလေယုံကြည်လိုက်ပါပฏิဝိဇ္ဇာတဏှာဆန္ဒတော့ဘူးလေပฏิဝိဇ္ဇာထိုးရင်တဏှာတဏှာကိုဆန္ဒတော့လုံတန်းလုံတန်းသိတဲ့ပုဂ္ဂိုလ်ဟာသူပါကလားမပါဘူးလို့သိတဲ့ပုဂ္ဂိုလ်ဟာပက္ကတနတ္တိကိဉ္စနာကိဉ္စနာကြောင့်ရတဲ့မရှိတဲ့နိဗ္ဗာန်ကိုတဲ့ပက္ကတော့မြန်လန်းမြန်တယ်ရောက်ရောက်နေပါတယ်သူကြောင့်သိလို့ရှိရင်ရှင်းမလားအခုတော့သူကြောင့်ရင်းမိကြရလားမရင်းဘူးတကယ်ကျန်းကျန်းကျန်းတော့ရင်းမိတာပေါ့ဗျာခုလိုပြော်ဝဲပြီးလိုက်နေတဲ့နေရာကြတော့မရင်အိမ်ပြန်ထွက်ကြည့်အားလို့အိမ်ပြန်ထွက်ကြည့်ထွက်ကြည့်တဲ့အခါချီးဦးပေါ်ရက်တဲ့လေကြည့်ခင်ဗျားအိမ်ကထွက်ထွက်တဲ့အခါကျတော့ကိုယ်ကကြည့်ဥပကြည့်ချီးဦးတဲ့ကြည့်ချင်းတဲ့ပဲထွက်သလားမချင်းတဲ့ပဲထွက်သလားဆိုတာမေးကြည့်အားလို့ထွက်လာချီးဦးပေါ်ရက်တဲ့မှာချင်းအမလေးအညာမေးသွားမယ်ဆိုတာတော့မှရေရွေးကမထွက်တော်မူသေးဘူး
ตุละชั้นเห็นได้สิกูยังยาได้เหรอหมอล่ะไอ้เหยาမျိုးจ้ะတော့ကိုယ်ကိုယ်ရင်တနာဖြစ်ဘောလို့သရကစိတ်တန်သရကစိတ်တန်ဒီပဇာနာတိလို့ဘုရားကဟောညာတော့လေခင်ဗျားတို့ကသိသေးရဲ့မသိဘူးဒါဖြင့်တနာကြောင့်ခင်ဗျားတို့ကောင်းမသိသေးဘူးဘောလားဘုရင်ဘောလားတနာကြောင့်ကောင်းသိရင်ပါတယ်ဘုရားကမဟုတ်ပါဘူးရောက်တယ်ကွာတနာကြောင့်အယုဆုံးမသိတော့ပဲဖြစ်တတ်မှာဘူးဗျာအခုတော့အယုဆုံးမကမသိဘူးပါနေတာတော့မှမသိတော့သူ့အကြောင်းသိဖို့ရကတော့အင်းမခဲမဘာမေးဒါဖြင့်တနာကြောင့်ကောင်းသိတဲ့ရေးဟာကိစ္စညာနဲ့မပြောလို့ရှိရင်ဥပဒေဘယ်လိုလုပ်သိမလဲမသိနိုင်ဘူးကိစ္စညာမှမရဘဲနဲ့ကတညာဆိုတဲ့မညာကိုဘယ်လိုလုပ်ရမလဲဒါဖြင့်သူ့ကိစ္စသူ့သောဘုံကိုဖော်ရလိမ့်မယ်ဖော်ပြီးသူ့ကိုဥပဒနာညာနဲ့သတ်ပြရမယ်မသတ်လို့ရှိရင်ရပါမလားမရအဲ့တော့ကိုတဲ့ခင်ဗျားတို့တနာဘယ်လိုဆိုရဲဆိုတော့ကဥမာကောင်းကောင်းကောင်းတခုလေကောင်းသိထည့်ပြီးတော့ကောင်းသိသောင်းလောက်ထည့်ပြီးဥပဒေလုပ်ပြရနော်ဘယ်လုံးငင်းငင်းနေနိုင်သေးတယ်ဘယ်လိုမှမဟုတ်ဘူးဟောခမရတို့တစ်မျိုးလုံးအငင်းမနေနိုင်အောင်လုပ်တာကိုင်းနေချက်ထုတ်တယ်တနာတဲ့တစ်ခုလေဒီတစ်မျိုးလုံးအုပ်ချုပ်နေတာဘယ်လိုဖြစ်လဲပြည်တယောက်တဲ့ခမရလည်းမအားရဘူးဥပါရမအားရဘူးဥဆိုင်လည်းမအားရဘူးတကယ်တော့လည်းမအားရဘူးဥက္ကမကြီးတော့မအားဘူးဒီဘယ်နည်းအောင်အုပ်ချုပ်တုံးမေးရင်မင်းတို့ကအုပ်ချုပ်လားဟမ်တခါသူလောကတစ်ခုလုံးအုပ်ချုပ်နေတာမဟုတ်လားအဲ့ဒါ30ဘုံပါခမရတို့ပဲပြေမှမထွက်နဲ့ငါခြံကလေးမင်းတို့ကိုကျိုးဆွဲနေမယ်ဆိုပြီးကလာပထူးမှအလုံးနဲ့လဲနေမပြရဘူးဒုက္ခနဲ့ကိုမပြအောင်ထားပေးမထားဘူးလားဟုတ်ဘူးဘယ်လိုထားလဲတနာထားတာတနာထားတာခင်ဗျားတို့ကတနာရတဲ့အတော်ပါတယ်ခင်ဗျားတို့သိမှာတော့အတော်ဆိုးတယ်ဘုရားပွင့်လာမှသူအမှန်တန်ရောက်တယ်ဘုန်းကြီးတို့လို့ခေါ်ပြောမဲ့ပုဂ္ဂိုလ်အမှန်တန်ရောက်သူ့ကြောင့်ဒီမှာဆိုရတယ်လားဘယ်ကြောင့်ဒီမှာဆိုတဲ့ခါကျတော့အဲဒီတော့ကောင်းဆောင်ပြီးကလာဆရာတော်ပန်းနေပါလေရေလေးလှူပေးအမဘေးကလူရတဲ့ခင်ဗျာတာပန်းနေပါလေရေလေးဆိုတော့အင်းသူတော်ကောင်းနဲ့ထင်တယ်လို့ရေလေးကအမြင်ကြည့်ပြောတာဟုတ်ကဲ့ကတနာရငင်းဒီဥပဒနာလေးလည်းမလုပ်ပါသေးဓမ္မတဖို့မှလည်းမရသေးကြားမှာဆင်းရနေမယ်အဲ့ဒီပန်းလို့လှအောင်ဆိုတော့သူကဝမ်းလာသေးတယ်သူကဝမ်းလာသေးတယ်ရေလေးကလူရတဲ့ခင်ပန်းသေးကြီးကတော့ဓာတုဓာတုသူကမသိရင်ပြေးလိုက်ပြေးလိုက်ပြေးလားမသိလိုက်တော့တနာကြောင့်မသိဘူးမသိတော့သူတဏှာနဲ့ရောနေတာတင်္ခါတဏှာနဲ့ရောနေတော့အဝိဇ္ဇာသိချက်တင်္ခါရသူလှုပ်လှုပ်မလှုပ်ဘူးလားအပုညာပိသင်္ခါရလည်းပါတယ်ပုညာပိသင်္ခါရရောပါတယ်ဒါကြောင့်အပုညာပိသင်္ခါရပုညာပိသင်္ခါရရောဟာအဝိဇ္ဇာကြောင့်ဖြစ်တယ်အဲ့ဒီအဝိဇ္ဇာကြောင့်ဖြစ်တဲ့ပုညာပိသင်္ခါရအပုညာပိသင်္ခါရဆိုတဲ့ကုသနာကုသိုလ်ကုသိုလ်ကလှုပ်လိုက်တဏှာရချုပ်ကောင်းလိုက်လိုက်တော့ဘယ်လိုလုပ်ရတော့ဘာလို့ခါတာပဲတော်တာတော်တယ်ဒီလိုလူရှာမှရှာဒီထက်အဲ့ဒါခေါ်နေတာဘယ်မှမရှိဘူး။တနာကြောင့်သိကြရတယ်။ဘာရဘုက္ခုကရော။မသိဘူး။မသိသေးရလား။မသိလို့ဒါလည်းခေါ်တာပေါ့ဗျာ။ဘာရဘုက္ခုကလည်းဒီကံတနာဖြင့်ငါဖြင့်ဥသိပြီဟေး။တောင်းကြတယ်ဖေရသွားတာနော်သွားတာတောင်းမှာ။ဘာလို့မပြည့်ရရှင်သွားမှာမဟုတ်ဘူး။ဘုံကြီးကြရင်တော့မသွားဘူး။ဟုတ်လား။ပြေစားကြရင်သွားလိမ့်မယ်။မသွားလို့ဘူးလား။အဲ့ဒီကတော့သွားတာဒါဘာသားနေတယ်ဆိုတော့ဥသိင်။ဟော။စင်စင်ကြဲကြဲကုလိုပဲလားပုံညာပိသင်္ခါရပဲလားမေးပါဒီကုလိုပုံညာပိသင်္ခါရဝိဝတ္တဖြစ်ပါရဲ့လားမဖြစ်ဘူးဘယ်လိုအုပ်ချုပ်နေဩလာရင်ခင်ဗျားတို့သူ့ရဲ့တန်းနဲ့ပေးတဲ့ကန်းနဲ့ထားမှလည်းခင်ဗျားတို့တနာဝင်ပြီးကြားခုန်နေတဲ့ခေါင်းဆောင်ဝင်ပြီးဒီကရာလုပ်နေတာခင်ဗျားတို့မရင်းမိပါဘူးကဲတနာကြောင့်ရင်းမိတဲ့ပုဂ္ဂိုလ်ဒီထဲမှာတော့ရှားသေးတယ်မရှားဘူးလားဩငါသားကြောင့်မေးပါမရပါနဲ့တနာကြောင့်ကောင်းကောင်းမသိလို့မရဘူးလို့မှတ်ဥပါရိယကိုက်ကြလားဒုတိယနေရာမှာပရိဝေယဒုဒ္ဒကံအနာတနာဘောကြဟုတ်လားတဏှာကဖြစ်တဲ့နေရာကြီးတဏှာခန္ဓာဖြစ်ဆုံးဖြစ်တော့ဒီခရကုတ်ပဲလို့ရှင်မင်းတဏှာနဲ့မင်းခန္ဓာနဲ့မခွဲရဘူးလောက်ကလောက်ဒီဖြတ်ထုတ်တူအဲ့ပဲဒီကြောင့်လားတဏှာကြောင့်ကောင်းမသိရင်ခဲကျော်ဆိုတော့ပေါ်လာတယ်ဗျာဓမ္မအဲ့ဒါဒီကျင့်ရိပ်မိတဲ့ပုဂ္ဂိုလ်ကတော်နေသေးတယ်နေဟုတ်လားနေတယ်အမှန်တမ်းမှနေတယ်ဟုတ်ကဲ့မနေဘူးလားသွားကြည့်ဇာမုံကထိန်ချင်းကြည့်အင်းနိစ္စတဲ့ရှိသွားတာပဲဖိတ်ပြန်ဖိတ်သွားပြန်တော့နိစ္စတဲ့ဘယ်လိုဖိတ်ခိုင်းလဲရှင်မဖြစ်ရတယ်ကထိန်ဆိုပြီးတနာတယ်တကယ်ကတော့ဘိုင်းကသွားကြဘိုင်းကဆိုတာတနာတယ်ခေါ်လိုက်အဲတနာတယ်ဘယ်မှာသူမပါလို့ရှင်ခင်ဗျားတို့သူတို့ကိစ္စကြလဲငါမလိုက်ဘူးကွာတို့ကိစ္စတရားဓမ္မခေါ်တယ်ဓမ္မသူမမလိုက်ဖဲဆိုပြီးတနာလိုက်ကြရင်တော့ဟုတ်ဗျာကဲဒါရင်ဘယ်နေရာမျိုးဆိုသူပါတာကိုခင်ဗျားတို့ရိပ်မိဖို့အမှန်တန်ရေးကြည့်ပါလေ
မကြည့်ဘူးလားမကြည့်ပါဘူးသူကတော့မပါတဲ့နေရာရဲ့လို့မရှိဘူးအမတန်ညာရေးရှင်များမှာမပါပါဗျာညာရေးရှင်ဟုတ်လို့ရှိရင်ဥပဒေပါပါကဲဘယ်တော့ကြောက်เสียကောင်းလဲဆိုတော့သူပါနေသေးတယ်ဒီအလောက်တစ်ခုကဘယ်တော့မှနိဗ္ဗာန်မရောက်ဘူးဆိုတော့တတိချာလဲဆုံးခဲ့တယ်သူပါတဲ့အလောက်ကသူဘာမှဝန်းနေသလိုလိုဘာဖြစ်သလိုလိုတကယ်တို့လူတွေကလည်းမှန်ပါပါသူမပါလို့ရှိရင်လည်းခင်ဗျားတို့ကချုပ်တုတ်တုတ်ကြီးဟာဒါပြန်ကပွဲတဲ့ညီနေထက်လံကွာကတော့တနာထွက်ခဲ့မကြရဘူးလားအဲ့ဒါကြရလို့ရှင်ပြန်ကုလိုဆန်းလာတဲ့ကျရှိရရောပေါ့ရောတဲ့ကျရဆန်းလာတဲ့ကျရှိရောနေပြီရှင်ဒါစားမကောင်းတော့ဘူးဆိုတဲ့အိဗေကတော့သေချာတော့ပြီမသေချာဘူးလားသေချာတယ်ဒါကဘယ်လိုကဆွဲထားလိုက်လဲတနာဆွဲထားလိုက်တဲ့အခါကျတော့ကထိန်တယ်တို့ကတော့ဒါလေးတော့မပါရမဖြစ်ဘူးဗျာဆိုတော့ဘယ်သူမှမပါမဖြစ်ဘူးပြောပြန်တာတော့ခင်ဗျားတို့ကတနာထောင်နဲ့တင်းနေလို့ရှိရင်ဘယ်လုံးလုံးမဖြစ်တော့ဘူးဒီလိုရမရဘူးလေရဟုတ်ပါဘူးအဲ့ဒါစစ်စစ်ကိုဟောတော့ဒီလိုပဲဟောရမှာပဲနော်ကြာခံခင်ဗျားတို့ညဟောတာလည်းခွန်ကြီးနဲ့ဆင်ဖြင့်အဲဘုရားပရိနိဗ္ဗာန်ဆန်ရှင်တော်လေးဘုရင်နဲ့ဆန်ပြတ်တော့ငားရတယ်ခွန်နေတာမဟုတ်ဘူးလက္ခဏာမှာပေါ့ဗျာလက္ခဏာလားပဲဟုတ်တော့ဒီနေ့ပြောတဲ့တရားမှာတော့ဘာပြောလို့ရှိရောဓမ္မကြောင့်ကောင်းမသိဘူးပြောနေတာပဲဟုတ်ပါကြီးဟောလိုက်ဟောလိုက်ဟုတ်ပါဟောရတာဟုတ်ပါဘူးသူကဘယ်နေရာနေတယ်နေပါလိမ့်နေရာမရောဘူးဘယ်ရမနေဘူး။ဩဒါပြန်သူဒီအတော့ကိုပဲအုတ်ချွေအင်ပါယာကျဲတယ်။ဆိုရမဆိုနိုင်ဘူးလား။ဆိုနိုင်ပါတယ်ဒနာကြီးဆိုရင်ပါယာကျဲပါတယ်တဲ့။သူနဲ့မဆက်တစ်ချက်တဲ့ကုသိုလ်တွေလုပ်တဲ့နေရာတောင်ဥပဒေသူကသူကဆန့်ညံမဲ့တရားကုသိုလ်နဲ့အကုသိုလ်သူကအကုသိုလ်ကိုပြ။ဆန့်ညံမဲ့တရားထဲမှာအရေးရောပါတယ်။မပါဘူးလား။သူရှင်ရရင်ဝင်လာတာပဲ။ဝင်လာဦးလားအဲသူကလည်းလည်းလို့ဟူသေးတယ်ခင်ဗျားတို့ကအင်းဒုက္ခဝတ်ကိုပေးမလို့ဒုက္ခမှုပေးမလို့ပဲသူဝင်လာလို့ရှင်းဘာပေးမလို့ဒုက္ခဝတ်ထုရဲ့ဒုက္ခမှုရဲ့ပေးမလို့လာတာအဲ့ဒါအစ်ဟောတော့သစ္စာကိစ္စညာနဲ့အစ်ဟောလာတော့ဥစ္စာညာမဟောရဘူးလားဟောရမှာဟောရမှာဖရာကိုယ်တိုင်ဟောရတယ်ရှင်သာရိပုတ္တရာကိုယ်တိုင်လည်းဟောရတယ်ဒါစင်စင်မလို့လို့ရှင်းဘာရည်လုံနေနေခင်ဗျားတို့လည်းကားပဲရောရာကျုပ်ပေးမှာပဲဒုက္ခတော့လွတ်လိုက်မယ်လို့တော့အမှန်လေဖြစ်ပါဖြစ်ပါအဲ့တော့သူကြောင့်ကောင်းကောင်းပြီဆိုတော့လုံတဲ့လုံတဲ့မင်းပါသေးသလားပါရင်မင်းပါရင်ငါမလုပ်ဘူးဒီလိုတော့ရှင်းလားမင်းပါရင်ငါမလုပ်ဘူးဆိုတော့လည်းမှာတော့မင်းပါရင်ရှင်းတယ်စိတ်ကူးမှကြာလို့ရှင်သူကရင်ရောက်လာရင်ခက်တယ်ဟုတ်လားသမဏေပြောတယ်မစဘူးလူပေးဖို့ကလာထိုးမှမထိုးရသေးဘူးဟုတ်လားသမဏေပြောတယ်ဆိုတော့ကွာဘယ်လိုဘယ်လိုတော့ပြန်လက်မနေပါဘူးပေးပါဘလောက်ထောက်ရမလဲတွေ့တာဟုတ်ဘလောက်ထောက်ရမလဲဆက်တာတမျိုးဒီကမှာဘာလို့ဖြစ်မမိတ်စီနေဆိုတော့သတိပေးလို့လာလာသေးမလာဘူးလားဘာအဲ့ဒီပုဂ္ဂိုလ်ကတဏှာအာယုံမှာအကြီးဆုံးလူပေါ်လာပေါ်လာဘူးလားကဲဆောင်နေထိုးပြီးမှသူလာတာမထိုးခင်ကလာတာကဲခွာတယ်ဟုတ်ပါဆွန့်ပလိုက်ပါလားဟုတ်လားသူပါတော့ဘာထိုးမှာလဲဟာသူ့လိုရင်းနေကြလားသူပါလို့ရှိရင်ဖြစ်ရင်ဒါလာမှာလဲဒုက္ခဝတ္ထုပေးမလို့ဒုက္ခမှုကောအဲဒုက္ခဝတ္ထုနဲ့ဒုက္ခမှုပေးမလို့လာတာခင်ဗျားအလဲလာတာမဟုတ်ဘူးရင်းနေလားသုံးလဲသုံးပါဒါကိစ္စညာနားလဲကိစ္စညာကိုပြောမှာဟောတာပေးမလို့ဒါပေးမလို့လာတယ်ဆိုရင်ဒါချင်းသူ့မုန်းဖို့ပဲဆုံးလိုက်ပါလားဒါကိစ္စညာဟောရတာဟုတ်ဗျာဒီကိစ္စညာတော့ဘူးပဲရှိတော့နားမလဲတော့ဘူးဆိုလို့ရှိရင်မင်းသူ့ပါတာတော့မသိတော့ဘူးလို့ဆုံးခဲ့ခြင်းချင်းဟုတ်ဗလားသူ့ပါလို့ရှိရင်ခဏခါတာကူကတနာပေါ်ရှိနေလို့ရှင်ဘုဘော်ဒီပါပြေးမဲ့တာကြံတော့နေပါရပြီမှာဟောရတာဟုတ်တနာအကြောင်းကောင်းကောင်းသိတယ်နေပါရပြီဆိုတော့ဒီနေ့အတိတ်ကအမျိုးအများကြီးမပါဘူးလားပါပါတနာပေါ်လို့နေတန်ရတယ်တန်ရတယ်တနာအကြောင်းကောင်းကောင်းသိနေပါရနေပါရတယ်ဆိုသူ့ကိုလက်မခံမဲနဲ့ခံရတဲ့နေလို့ရှင်နေပါလို့သေချာကကိစ္စပြေးပါတယ်မပြေးဘူးလားပြေးပါပြေးပါဘူးနေပါလို့မကြံရမလားသူကကောင်းဆောင်လာကြအဲ့တော့သူကောင်းမဆောင်တာကဥပဒနာလောက်ဒါတော့မှအန္တရာယ်ကင်းမလို့ဥမှာပဲသူကောင်းဆောင်ဥပဒနာတွေတော့ရှုပ်လာတာသဘောကျလားဥပဒနာတွေတော့မှပုဂ္ဂိုလ်အန္တရာယ်ကင်းမှုဝေရှင်းမှုတွေပါလာပြီအဲ့တော့ကိုယ့်ကိုယ်ခင်တဲ့ဒနာတွေဒီနားမြောင်နေဆိုတော့ဥပဒနာညာနဲ့တွဲသူကတော်တော်ခက်ပါလားမဲ့ကြမှာမတတ်နိုင်ဘူးပူရုံးလို့မတတ်နိုင်လို့ပြန်ပြေးရတယ်ကျင်းရင်ကမဲ့ကြတော့ပူရုံးလို့ကိုယ်ကမရရင်တော့ဒီကအခုချိန်မခံနိုင်နဲ့အဲ့ဒီကျမှနောက်ဆုံးဘာလို့မဆိုရတယ်ရားလဲမဟုတ်ဘူးဘာလို့ရှင်းနေသူကခင်ဗျားတို့နာကပ်ပြီးဟောဒီဒုက္ခမှုကိုဒုက္ခဝတ္ထုကိုပေးမယ်ဒုက္ခမှုကိုပေးမယ်ဆိုတော့သက်သက်ကောင်းစားရေးကိုစွတ်တော့ကိုနည်းနည်းမှအလိုမရှိတဲ့တရားရန်တက်ရန်တက်ခင်ဗျားတို့ကောင်းစားရေးကိုနည်းနည်းမှအလိုမရှိတဲ့တရား
พอแล้วจ้ะพอแล้วสมุทรเจตนาโลกอ่ะดิเค้าเนี่ยรู้อยู่บ้างไงครับบ้างไม่ไงหูเนาะบ้างไม่ไงรู้แหละตุลาแล้วฌานเค้าเนี่ยรู้กูบ้าแม้เล็ดส่งไปมาเลยสึกกูดุขก็ทุกข์เนี่ยทุกข์ก็ผู้แหละจ๋าไปมั้ยเออบ่ไปมาทีนี้บ่ามาไม่ไปတော့อ๋ออมตะยุคซุอจิตันเตเตยาลูกตุกไม่ซ้วยแจ่มแจ่มได้มุล่ะแจ่มล่ะซ้วยแจ่มแจ่มได้တော့ตุกิสาดิกิสาดาลิไปมากิสาตุกิสาทีนี้กูอ่ะบรรลุไปได้กิสาล่ะดิสมุทรยาไปได้กิสาဆိုတော့ဥပ္ပယီတော့กิสาညာอ๋อ तू ไม่ก้องย้อมไปด่ากิสาแจ่มล่ะแจ่ม तू ไม่ก้องย้อมไปด่าบาญามาได้อ๋อกิสาညာเนี่ยต่อเยี้ยี้บาล่ะဆိုတာဒါကြောင့်ဘုရားခင်ကိုရမေရကိစ္စညာကိုမပြည့်စုံမဲနဲ့ကတ္တညာဆိုတဲ့မညာဖွညာမရနိုင်ဘူးဆိုတော့သစ္စာမှာဒီကိစ္စညာဟာမင်းတို့ရှုရမယ့်ကိစ္စပဲဆိုတာကိုပေါ်ကြတော့ပေါ်ပြီနော်ဒါနေဒါဖြင့်ခင်ဗျားတို့ဒါအယူဆိုးဖို့နည်းနည်းပဲပြောသေးတယ်ဒီလိုကြည့်ပြီးအယူဆိုးတာအခုနောက်လာမှာကဒီလိုကြည့်လိမ့်မယ်သူကဒုက္ခလို့ဒုက္ခမဟုတ်လို့ဆူဆောင်းထားမယ်လို့သူပြောထားတယ်မဟုတ်လားခင်ဗျားတို့အတွက်များသူကဘာသာရှင်များလို့နောက်ဘဝကအကုသို့ကံနေခင်ဗျားတို့မှာအမျိုးမျိုးမရှိဘူးရှိပါသေးတယ်အဲ့ဒီကံတွေကတော့ကံဆိုတဲ့စေတနာနော်စေတနာဆိုတော့ဖြစ်ပြတ်သွားမှာပဲဟုတ်တော့တဲ့ပရမဖြစ်တဲ့စေတနာဖြစ်ပြတ်နေတာစေတနာတွေကချုပ်သွားတယ်စေတနာရဲ့သတ္တိတွေမပြောင်းတဏှာကသိမ့်ခံတယ်ဟုတ်တယ်ဓမ္မတန်တွေသိမ့်ခံအချုပ်ပိတ်တဲ့သတ္တိတွေကသူကသိမ့်ခံမပြောင်းပါဘူးကွာစိတ်သာချမင်းအကုသိုလ်တွေလောက်ထားတယ်အကုသိုလ်စေနာတွေကလည်းချုပ်သွားပြီဟုတ်လားပတ္တိတော့ငါကသိမ့်ထားမင်းလိုရှိတဲ့အခါကျအရှင်သင်ရသူကသိမ့်ထားမာသုသူကသူရသုဆောင်ဒုက္ခမှုတွေသူကသုဆောင်တာကြီးကဲရကဓမ္မတို့တော်တော်များကျေးဇူးဆောင်မပုဂ္ဂိုလ်များဟုတ်ပါရဲ့ဒါလည်းမဲပဲကြည့်ကြပြီးတော့ဒါတွေသုဆောင်တာခင်ဗျားတို့ဒုက္ခနောက်တော့ငါဘောရမဲဆိုတန်လျာကမိုင်မဲတူပြိကရာလောက်ထားတဲ့အကုသိုလ်လုပ်တယ်မရှိပဲဘူးရှိတော့အဲ့ဒီအကုသိုလ်တွေအကျုံးပေးရတဲ့အကုသိုလ်တွေရှိဦးမယ်အကျိုးပေးပြီးသားထားလိုက်တော့အကျုံးပေးတဲ့အကုသိုလ်စေနာတွေကစေနာသာချုပ်တယ်ဟုတ်လားစေနာသာချုပ်ရင်တတ္တိတွေကိုသိဆဲပြိကရာလို့အလိုရည်ကျွတ်လိုက်ပြီဆိုပြီးစုထားတာကမတူဆုံးဘူးဟာကြောက်ရက်ကောင်းပေါ်လားပေါ်လားနောက်ကခံနေတော့ပယ်ဖို့ထားတယ်မင်းတို့ဒုက္ခရောက်အောင်နာဒီကလည်းရှင်ဖြင့်လေလိုလွန့်တော့စုပေးထားမယ်။အဲဒါတော့ကမတ္တရီတွေပဲနေရ။စုပေးထား။တော်တော်ကျေးဇူးရပါဗျာ။ပေါ်ကြတာတွေအားဓမ္မတွေဘာလို့ဆိုးတယ်ဆိုတော့ပေါ်လာ။ခင်ဗျားတို့အိတ်နေမဲ့သူကစုထား။အလှည့်ရနဲ့အကုသို့ကိုကျုပ်ပေးရှိမယ်။သူစုထားတာကိုဗျာ။အလှည့်ရနဲ့ကျုပ်ပေးအောင်သူကစုထားတာဆိုကျုပ်ပေးတော့ကို तू ရှိနေလေလေကျုပ်ပေးတာကို။ဒါမှမရှိတဲ့ပုဂ္ဂိုလ်ဘယ်သူကျုပ်ပေးလို့ရှိ။သူတို့ကရှုပ်သွားတော့ဒုက္ခငြိမ်းတယ်လို့ပြောကြတယ်။သူရရှိနေတော့ तू อ่ะ तू ရိဥ်တော်ခေါ်ကြနောက်ကကံနေကလည်း तू ကစုဆောင်တာသဘောကျဒါပြန်ဒုက္ခမှုတွေစုဆောင်ထားတာလည်းဘယ်လိုလုပ်ဘူးဒါပြန်ခင်ဗျားတို့ယနေ့သူတော်ကောင်းကြီးဟုတ်လားလားနောက်ပြန်ပြင်းစွဲပြေဖို့ရဘယ်လိုစုထားလို့ဒီအဖြစ်ကြောင့်ဆိုတော့သူစုထားယနေ့သူတော်ကောင်းသူကြီးတန်းကြီးပြေပြီးကလာအများသာလူခေါ်နေတယ်နောက်ပြန်သေးတယ်ဆိုတာ तू စုထားတဲ့ကံနဲ့သေလိုက်ရတာဘာမှမဆိုးတော့အဲ့ဓမ္မရရင်ပြီလားပြီးတော့တစ်ခါရှိသေးတယ်ဒီစုထားတာတွေကလည်းငရဲတော့မဲ့ကံတွေကလည်းအနန္တမရှိပဲဘူးလားရှိတယ်တဲ့နောက်ရသူတွေသွားဖို့အနန္တရှိအဲ့ဒီနောက်ရသူတွေသွားမဲ့ပုံညာပြီးသင်္ခါရအာနိစာပြီးသင်္ခါရဆိုတဲ့ကုသိုလ်တွေဓမ္မပြေသွားမဲ့ကုသိုလ်တွေများချက်မပြောက်ပါဘူးဗျာသူကစုထားနိဗ္ဗာန်သွားမဲ့တရားကသူကမစုရင်ပြီလားမကောင်းကျိုးပေးမဲ့တရားသူတွေကမပြောက်ပြဲ့အောင်တခါလေလေလိုလွန့်ပြီးတခါလာမသွားရအောင်ပေါ့ဗျာပြာလေလိုလွန့်ပြီးပြောက်ပြဲ့သွားတယ်တွေကမရှိဘူးလားမဆွေးရင်လည်းမဆွေးရင်ငါထုတ်ထားမယ်ဒုက္ခရောက်မဲ့ဥစ္စာဖူသေးတော့ငါကုန်စုပေးထားပြီးတော့မှမင်းတို့လိုချင်တဲ့အဆက်တခါလေဒုက္ခကိုမပြောက်အောင်ငါကပဲကျေးဇူးပြုပေးတယ်ဘယ်လိုတော့လဲဒါကြောင့်သူအကြောင်းကောင်းကောင်းသိမယ်ရှင်ခင်ရတဲ့ဘောင်းမြင်စရာတင်းမြင်စရာရှိသေးရဲ့ရှိပါမင်းဟာဒီဘဝတည်းတော့နှိမ့်ဆက်မှာမဟုတ်နောက်ကတည်းကရောနှိမ့်ဆက်မှာကိုမပေါ်သေးဘူးလားဓမ္မရှင်ဒီဘဝတည်းသူနှိမ့်ဆက်ဖို့ပေါ်လာတာလားဒီဘဝတော့ယခုဒုက္ခမှုတွေအိမ်ဝိုင်းထားတယ်နောက်မပြတ်လောက်အောင်ဒုက္ခမှုတွေကိုလည်းမင်းအရှင်တိုင်းအလုပ်ပေးမယ်ဟုတ်တယ်နောက်ဆုံးကတည်းကမပြတ်ပြအောင်ငါရှုထားမယ်ဘာလို့ငါထိုးရုံလဲဒီဘဝလည်းချမ်းသာပေးရလားနောက်ဘဝတွေကဟောဒီကံပြောင်းသူလုပ်ကြလားရောဒါဖြင့်ဒီရန်သူတဲ့ကြီးတာများခင်ဗျားတို့တဏ္ဍာန်ရှိသေးလားလို့မေးကြပါတော့ရှိပါဘူးဒါကရုပ်ဆုံးမှန်းသိလားခင်ဗျာဒါကရုပ်ဆုံးမှန်းသိလားပြီသူ့ရုပ်ဆုံးမှန်းသိလို့ပရိဝိဇ္ဇာတဏ္ဍာန်တော့ပတ်သက်တော့နတ်ရိကိစ္စရာ
ปริวิจารทุรมิธนาธนาวุชานาโรตีตาปกวาสระกูทุรุสันนิลาเออเด็กกามุเรอินเตลาระวะตู้เวดุขวัตถุเรอินเตลาระตู้ดุขมุเรเนี่ยไม่กินอย่างเนี่ยล่ะตู้เวนอกโลกดุขผิดเสียได้กันนี่ก็เปี่ยวเป็ดไม่ทัวเว้นเนี่ยมันโจบีฤกูอจุบีเปี่ยวงาย่อส่งไปมางาสุทามาสระวะแพงน้องเนี่ยตู้ก็เจื้อยืดเต็มเนี่ยตะกั่วป่าไปเออแล้วอยู่ซอยี้ดันตีได้คาจะดะบาญาเนี่ยตีได้แล้วสรุปตู้กิสาฤอกุมตีได้ญาနောက်ပါရည်လဲစုဆောင်တဲ့ကိစ္စတဏ္ဍကိစ္စဟုတ်လားဒါလေးဒုက္ခဝတ္ထုတွေနဲ့တွဲပေးတဲ့ကိစ္စရောဒုက္ခမှုတွေနဲ့မပြတ်အောင်ရွှေဆောင်ပေးနေတာဟောသူကိစ္စပေါ်လားဟုတ်ပါဘူးဘာကြီးကိစ္စညာကိုဘောက်ကျဲတယ်ဆိုတာကြည့်စမ်းဒကာရမတို့ဘလို့ဆိုတာအမလေးဒကာရငရေကြဖို့အကုသို့ကံလေးဥဆိုင်ရေးပြောက်သွားတာတော့ဒါရီအိဋ္ဌရီပဲမပြောပါဘူးကမ္မတမင်ကြီးဆိုတော့ဆက်ရှိသေးတယ်ကွာကံနဲ့ပြည့်စုံတဲ့မင်းကပုဂ္ဂိုလ်ရှိသေးတယ်ဟုတ်အဲ့တော့ကမ္မတမင်ကြီးဖြစ်အောင်ပုဂ္ဂိုလ်အနုပြရတော့နဲ့ငါထိန်းထားမယ်အနုပြရတော့နဲ့ထိန်းထားရင်းနေလားအနုပြရတော့ဆိုတော့ပြောက်သေးရလားခန္ဓာချင်းလိုက်မလိုက်ပေဘူးလားဒါကြောင့်ငါရတဲ့ချက်တော့ဒီသူ့ကိုလက်ခံမိတဲ့တနေ့မှချင်းကိုရိုးကြီးနေပေါ့လို့ဆုံးဖြတ်ချက်ချရှေ့ကနေရှေ့ဟာတွေလဲမအောင်သူခိုင်းတော့မှာပဲနောက်ကလည်းမပြောက်သူ့ရှာပါပဲအကျိုးပေးရင်ရောက်တဲ့ခါကျလို့ရှိရင်ဖြင့်ထုတ်ထုတ်ပေးပါပဲဆိုတော့တကယ်ကိုပဲဗျာဒီတရားနဲ့ဆိုးတာကိုထုံးရှာဘုရားရှိသေးရနောက်ကဓမ္မတွေအဲ့ဒီတော့ခမည်းတော်ကသူမရှိတဲ့တနေ့မှာနောက်ကတွေလည်းလေလုံလောက်ပါတော့ဟောဒီကံဖြစ်တာသူမရှိတဲ့တနေ့အကျိုးပေးလိုက်နိုင်လေရဒီဘက်ကိစ္စတွေကရှိသေးရအော်သူမရှိမှနေရကြမယ်လို့ဆိုတဲ့ဥစ္စာကယနေ့ပေါ်သေးဘူးလားသူတည်းကြီးမှာဆိုလို့ရှိရင်ဖြင့်ဒုက္ခရမကုသိုလ်ဟူ၍စုဒုက္ခရမအကုသိုလ်ကံ၏ဟူ၍ကောစုထားတယ်လွန်သွားရဟူတဲ့ဘာဘယ်လိုပဲစုထားတယ်တဏှာကစုထားတာဒါကြောင့်စုဆုံးတတ်တဲ့သဘောတည်းလွန်လာလွန်ပါစေတော့ဗျာရှေ့တာကျွတ်တို့ဖြည့်ရှောင်ပါတော့မယ်ဆိုလို့ခင်ဗျားတို့တောင်းမှန်းမရဘူးမင်းတော်ငါတွေလည်းမလွန်တယ်လို့အောင်းမယ်နဲ့ငါစုထားတဲ့ကျုပ်ပေးရမှာပဲသူရှိလို့ကျုပ်ပေးသူရှိအကျိုးလေးရရှိသေးရလားဒါဖြင့်ဒကာဓမ္မတို့သူဟာจิตတို့ကောင်းကျိုးကိုဘယ်ခံရရွက်ဆောင်ပါလိမ့်မလဲလို့ကဲဥပတ်ကြီးတို့စဉ်းစားလိုက်တော့ဘယ်ခံမှာမရွက်ဆောင်ဘူးနော်အဲ့တော့ဘယ်ခံမှာမရွက်ဆောင်တဲ့ဖြင့်နောက်ကရဟောတိကံမဖြစ်အောင်လဲလုပ်နေတာဘယ်သူပါလိမ့်သူပဲရှေ့ကိုဒုက္ခဆက်မပြအောင်လုပ်တာပေါ့အခုဒါပြန်ခင်ဗျားတို့ညာနဲ့ကြည့်ပါတော့ဗျာ။ပေါင်းမြင်ကြ၊သိမြင်ကြ။အနာအိမ်နာကဘေးရထုတ်ဖို့ကောင်းမကောင်းဘူးလားကောင်းမလား။ဟုတ်ပါဘူး။ဟောလို့ခင်ဗျားတို့ကခေါ်လုံးနေတာတော့။ဒီတော့ဘေးရမထုတ်တော့ခေါ်တောင်လုံးနေပြီ။ဘေးကဒနာဒုတိယကူဒီတော့ရှိနေလား။ဘေးရထုတ်ရမှလို့ခေါ်လုံးနေတဲ့ခင်ဗျားတို့မှားတော့ပုံကအတော်ကြီးပြီ။ဒါကတော့ပေါ်လား။ကမင်းရသေးသေးလေးကြီးကြီးတော့ဆင်းရပါလား။အဲ့ဒါကိစ္စညာမရဘူးခင်ဗျားတို့ဖြစ်နေတဲ့အဖြစ်။ကဲရင်းနေပါလား။ပါရမီရတယ်ပါလေကဲယနေ့ခိစ္စညာစခေါ်တယ်သမုဒ္ဒရာကြောင့်စခေါ်တာပဲရှိသေးတော့ဩတကယ်ဆိုးတဲ့တရားပါလားလို့သူကိစ္စကိုကျွတ်တော့သိတဲ့ဖြင့်တကယ်ဆိုးတဲ့တရားသူ့ရဲ့ဆိုးမရှိဆုံးပြည့်ချက်ချမ်းသာလားအမလေးတရားဓမ္မတို့ဒီလောကလေးမရှိရင်ကျွတ်တော့ပဲဖြစ်တယ်မလို့လောကလေးနဲ့စဆောင်နေရတယ်ဟာဆိုတဲ့ဥစ္စာခင်ဗျားတို့ကလည်းလောဘပဲလောဘကိုပဲမြို့ဆုံးသုံးလိုက်ပြီလောဘပုံလေးခေါ်တယ်ခေါင်းလေးလားဘာလဲလူလေးခေါ်တယ်အရင်ဆုံးပေါ့ဗျာဒီလောကလေးကြောင့်ကျေးဇူးပဲတင်ရတယ်ဒီနေရာလေးမှာဟုတ်လားသူတစ်ချက်သူတစ်ချက်မိလိုက်သေးတယ်ဒီလောကလေးကြောင့်တစ်ချက်မိလိုက်သေးတယ်အဲ့ဒါလေးကြောင့်အခုနင်းနေခိုင်းခိုင်းလေးဖြစ်နေတယ်ဆိုတော့သူတကယ်ကိုမိတ်ဆွေရင်းကိုခေါင်းတော့တော့ပေါ့ဗျာဖြစ်နေလားဒီတစ်ချက်မိလိုက်ကြတယ်ဆဲတစ်ချက်မိလိုက်တာဆိုတော့သူလောကလေးကျေးဇူးတင်လာတယ်ဘယ်နဲ့ဘာတင်လာတော့လောကလေးအမလေးလောကကိုတရားဓမ္မတွေကသိုးရတာကလည်းအလွန်ခင်ဗျားတို့ကလည်းမောင်ရင်းနှမရင်းကဲချစ်ခင်တယ်ဆိုတော့ခင်ဗျားတို့ကအတော့ကိုကိစ္စညာဝေးတယ်လို့ပဲဟုတ်ပါဘူးဆိုရဲမဆိုရဲဟုတ်ပါရဲ့ဟုတ်ပါတယ်ဒါဖြင့်ကိစ္စညာမသိသေးသေးခါလာပါလုံးချင်းခင်ဗျားတို့နိဗ္ဗာန်မရသေးဘူးသာဆိုပေတော့သူ့ကိုယုံဖို့မဟုတ်ဘူးလာနာမလားဘူးမလားတော့သူဝိပဿနာရှုရမှာတော့တုံညာနေဦးမလားမပြောရသေးဘူးဟမ်တုံညာတုံနေမှာတော့သူ့ရှုရတယ်ရှင်သူကခေါ်ရမှာကြောက်ဘယ်နေရာမှာလို့ပဋိဝိဇ္ဇာဓနာဇာနာတော့ဖတ်တတော်နတ္တိကိဉ္စနာဆိုတဲ့အတိုင်းသူ့ကြောင့်ကောင်းကောင်းဖြင့်နိဗ္ဗာန်ရောက်တယ်လို့ဘုရားကတည်းကဟောထားပြန်တယ်။သူ့ကြောင့်သိုံနဲ့နိဗ္ဗာန်ရောက်။သ
ูจังตีเลยชัวร์เลยก็พยายามเลยสกาก็อุบัติตัวเน็ตเนาะตูจังตีแล้วตูเว้นเลยมั้ยตอละก็สีดันตอละก็สีดันนี่บุคคลนี้ชื่อตูผิดๆชื่อตูเว้นเลยผิดๆชื่อผิดครับครับตูเว้นเลยผิดๆชื่อแล้วตูตนาหมอดออูตบะจ๋าตนานิยอดาผิดนิยอดาเมียงที่อ่ะมากูอ่ะนิยอดาเมียงชุบตกดาเมียงที่ไอ้ตนานิยอดาผิดป่ะだเนี่ยดีก็ชุบเนี่ยลาไล่တော့อุบาทานิยอดาอุบาทานกูပြုတ်ပြုတ်ပြုတ်ဥပဒေနဲ့တော့ဟောဘဝဇာတိတော့ဘယ်နဲ့နေရ။အော်ဒါသူ့ကြောင့်ကောင်းကောင်းပြီးတဲ့ပုဂ္ဂိုလ်ကသူ့ကိုချိန်မှုန့်ပြတယ်။သူ့ကြောင့်ကောင်းကောင်းမပြီးတဲ့ပုဂ္ဂိုလ်ကလက်ခံပါ။ဒါပြန်လက်ခံတဲ့ပုဂ္ဂိုလ်ကခင်ဗျားတို့ကိုကျိုးနေချင်းကိုလက်ခံပါပဲ။ဟောကြ။ကိုကျိုးနေချင်းလက်ခံတာပဲ။လက်ခံတဲ့ပုဂ္ဂိုလ်ကဖြင့်သူ့ကြောင့်ကောင်းကောင်းပြီးတဲ့ဆိုးတဲ့ဆုံးမှန်ပြီးတဲ့အတွက်အန္တရာယ်ကင်းအောင်လို့ကိုသူ့လက်မခံတာပဲ။ရှင်းမလား။ဒါပြန်ခဲတဲ့သူပေါင်းသိရမယ်လူလားနှင်ထုတ်ရမယ်လူလားဝေဘာနှင်ထုတ်ရမယ်ဆရာပံပြောတာလားခင်ဗျားတို့လုံးနဲ့ဆိုနေတော့ပါရမှာဒီမှာမရဘူးတော့ဒီကဓမ္မတွေအမှန်တရားကြောက်တဲ့သဘောတွေကအဲ့ဒါကြီးဒါဘယ်ညာဟောသူတလောက်အယူဆိုးမှန်သိလာတာဟုတ်အဲအနိစ္စရစ္စာဟောရင်နိဗ္ဗာန်မရဘူးဆိုတော့ပေါ်လာတယ်ကိစ္စတိမှာနိဗ္ဗာန်ရတယ်ဘုရားကြီးကိစ္စသိမှကတော့မှာကိုဗျာအနိစ္စဒုက္ခနဲ့တည်းရှုနေုံနဲ့တော့မရသေးပါဘူးတဲ့သူကိစ္စတဘောကိုဒါကြောင့်သစ္စာနဲ့ဆက်ချက်ချက်မချင်မနဲ့ဘယ်သူမှသတ်တာမသိဘူးဒီပါဒီပါဆရာတော်မရအောင်ဖြစ်နေသူကိုပေးချာချာပိုင်ပိုင်နိုင်နိုင်နဲ့သူ့အကြောင်းကောင်းကောင်းပြပြီးခါလာသူ့ကိုဘယ်လိုရှင်းမယ်ဘယ်လိုမှုံးမယ်ဆိုတာကိုခင်ဗျားတို့ဝေဘာမသာရင်တဲ့ကိစ္စညာရလို့ကတညာပေါ်မယ်ရှင်းရပါလားဓမ္မကြီးခိုင်းတာပဲတော်ရလေကန်လာရင်ဘယ်နဲ့လုပ်ကြအောင်ရှူဖြစ်ဖြစ်ရှူတော့ဖြစ်ဖြစ်ရှူလိုက်တဲ့အတွက်သမာဏိယောတာဖြစ်သွားဒီယောကမြင်လိုက်တာဟုတ်ပြီချုပ်ပြတ်သွားတာဘာဆိုကြမလဲသမာဏိယောတာဆိုတော့ရှေ့ဆက်ရတော့ဘယ်နဲ့ရကြမလဲဥပါဒနာနိယောတာဆိုတော့ဥပါဒနာလာဖို့မရဘူးသံဃာဥပါဒနာရှူလိုက်တယ်ရှင်းလားသံဃာဥပါဒနာရှူလိုက်တော့ဥပါဒနာဘယ်နဲ့နေလဲဒါပြန်မက်ပေါ်တယ်မက်ပေါ်နေတဲ့ကဥပါဒနာချုပ်ဘဝတွေဘာဒီကုန်းဆုံးလာအဲ့တော့သူ့ကိုမချေမောင်းနိုင်လို့သူ့လူစိုးမသိမှလည်းချေမောင်းမှာပဲလူစိုးမမသိသေးရင်ဒါပြန်သူ့ကိုလည်းဘုရားခင်ကိုရမေကြီးကရှုဖို့ကြောင်းမဟုတ်ဘူးဟုတ်တော့တဏှာဆိုတာဟာတဲ့ပေါင်းနာတဲ့ဥပ္ပခါပဲရှိတယ်ဒုက္ခနဲ့ဥပ္ပခါပဲရှိတယ်တဏှာဆိုတာသိမိလားဒေါသစိတ်ရှိကမှပေါင်းနာတဲ့လေခုဆိုတော့ဒုက္ခမလဲဘူးလားဥပ္ပခါလေခုဆိုတော့ဥပ္ပခါမလဲဘူးလားဒါပဲရှိတာပဲအဲ့ဒီဝေဒနာနှစ်ခုပေါင်းနာကပေါ်လာတဲ့ရှုဥပ္ပဒါပေါ်လာရောရှင်းလိုက်ရရှင်သူ့ရှင်းပြီးသားပြီ။အာ။ဘာကြ။ဝေဒနာပြင်မထွက်သေးရ။မထွက်ဘူးတဲ့။ကောင်းပြီဒကာဓမ္မတွေဒါပြန်ဝမ်းမြောက်လဲပါလို့ရ။ဝမ်းမြောက်တဲ့စိတ်ကလေးတောမနာတာလေးဖြစ်ဖြစ်ရှု။ဟုတ်လား။အေးကမ္မတရားပဲ။ကံပေးအကြောင်းပြင်နာပြင်နာမှုဆင်းနာမဆင်းနာမှုဖြစ်တဲ့အကြောင်းကောင်းကြည့်ပဲ။ဒီလိုခါကြတော့ဥပ္ပဒါပေါ်။မပေါ်ဘူးလား။ရမနေနဲ့။အဲ့ဒီဥပ္ပဒါဖြစ်ဖြစ်ရှုရင်ရှု။မရှုရင်ဝိဇ္ဇာလဲ။မလိုက်သေးဘူးလား။ခိုင်းတော့တဲ့ဒကာဓမ္မတို့သူ့ချောင်းကိုယနေ့ပြောလိုက်တယ်လေအတိတ်ကံတွေမပြောက်ပြောင်းထိမ့်သိမ့်ထားတာလည်းမထူဘူး။ယခုဒုက္ခဝတ္တဒုက္ခမှုတွေနဲ့မခွဲအောင်လုပ်ထားတာတော့မထူဘူး။ဩော်ဒါဖြင့်ဒါလည်းမကသေးပါဘူးတဲ့ကိုဆိုင်တို့ဖတ်ကြတာ။နိဗ္ဗာန်ရောက်မှအလုဟုသွေးသူကြီးကံဝင်နေတာ။ဟုတ်ကဲ့ဦးလာ။ပါတယ်လေ။နိဗ္ဗာန်ရောက်မှအလုဟုသွေးသူကြီးကံဝင်နေတာ။ကြည့်လေခုနကပန်းလဲစုမယ်လို့ပန်းလေကကုတုတက်တက်ဆိုရင်နိဗ္ဗာန်ရောက်ပေးမှာတော့ဟုတ်ကဲ့လားဥပနိဒာဇာတိနဲ့မပေးဘူးလားပေးပါသူကသူလေးကလိုက်လိုက်မလောက်လိုက်လိုက်ဆောင်းနေကျင်းမကြရင်သူပါတယ်သူလေးကပါသေးတယ်ဗျသူလေးကပါသေးတယ်တဲ့အဲ့တော့သူမပါတဲ့နေရာကိုခင်ဗျားတို့ကလည်းမသိတော့နိဗ္ဗာန်ကန့်ကွက်တာဩနိဗ္ဗာန်တို့ကဆူတောင်းလို့လဲသူကအများဆုံးကန့်ကွက်တယ်မဆုံးနိုင်ဘူးလားဆုံးနိုင်ပါခင်ဗျားတို့ကဆူတောင်းတယ်သူကပါတယ်ဟုတ်ကဲ့သူကဆုံးခဲ့တာဒါလည်းဆုံးလိုက်တုံးဆိုတော့နိဗ္ဗာန်ရပါလို့ဤဆိုတော့သူမပါနိဗ္ဗာန်မှမရှိဆက်ကြဆိုသူကန့်ကွက်ရှင်းလားနိဗ္ဗာန်ရပါလို့ဤဆိုတော့တဏှာမပါဘူးညာနဲ့သက်သက်တောင်းလိုက်နိဗ္ဗာန်မှမရှိဆက်ကြဆိုတော့သူမနာလို့သာမှတ်ပြီးတော့ရှင်းမလားနိဗ္ဗာန်ရပါလို့ဤနဲ့နိဗ္ဗာန်မှမရှိဆက်ကြခွဲလားခွဲပါလေနိဗ္ဗာန်ရပါလို့ဤဆိုတဏှာမပါဘူးခုတိတ်သက်သက်နဲ့တောင်းဆန္ဒနဲ့တောင်းတပတ်ကြလားနိဗ္ဗာန်မြတ်မိဆက်ကြရဲထဲဒီနေတဲ့ပဲနဲ့သူ့အတန်တော့မှတ်ပြီတော့ရိတ်နေကြလားအရိဒ္ဓါမှာလိုက်တ
ะนะตําเลยลูกสรอกขะมยาลูกไอ้นี่ดอกผู้อ่ะยาวบาเลยสรอกเลยอ่ะตะเกปู้มาจังกายสิเสร็จสัจจะตูก็ตบจะณีตาเนี่ยเว้ยก้ําบ่ปี้ได้ไม่จ๋าครับยอมไหนได้อ่ะยอมไม่ยอมไหนได้ผู้สรอกขะมยาลูกนอกจากกันเดตามาเป็ดๆอย่างลุกดีไม่กะดียะคุทุกข์ไปด่าเลยด่าแล้วอเนเลยเว้ยสิเสร็จทุกข์จ่มมาเนี่ยละตูก็อสูยสูยရှင်းလားဘုရားဆိုရင်ကနားတယ်ကနားဆိုရင်ဒုက္ခကြွမှာများခင်ဗျားတို့ဒုက္ခဝေမှာလွတ်သွားမှာများတော့ဗျာဘုရားအကြောင်းကြဆုံးကလေးငယ်လေးအမေအမနာအထွေးလေးကိုအမေကအကြောင်းကြဆုံးဖားတယ်ခင်ဗျားတို့ကလေးငယ်လေးတွေကိုသူကအကြောင်းကြဆုံးပဲဒုက္ခဝေကကြွသွားမှာရှင်းလားဩဒုနိဗ္ဗာန်မရတာဘုရုပ္ပတိတွေနဲ့ဘုရုအစေခံဖြစ်ပြီးဘုရုနဲ့ပေါင်းသင်ရင်ပန်းနေလို့ဗာလေးမလဲတွေးစမ်းရှင်းလားကဲလာပါလို့သဲစမကဘုရားတွေပွင့်ပါရဲ့သားနဲ့တို့ဘုရားတဆူတဆူမှာကျွတ်တန်းဝင်တဲ့အထက်မှာလဲသူ့ရရှိစင်တဲ့ဘိုလ်ကြီးတသိန်းပါပါရဲ့သားနဲ့ဂျိုးလိုလိုနေတာပါပါလေးမဆက်မောင်မင်းကြီးသားကန့်ကွက်နေတာဗျကျင်းခင်ဗလားဘယ်သူကန့်ကွက်နေလဲသနာကန့်ကွက်နေတယ်ဆိုတော့သူကဘာတွေလုပ်ခိုင်းနေတော့ဘုရားကလည်းဒုက္ခဝတိဒုက္ခမှုနဲ့မခွဲနဲ့နောက်ကနေလဲဆောင်တိမ့်ထားတဲ့ခါကျတော့ဘုရားခွင့်နေတော့မမင်းဒီကံတွေအလဲအကျိုးပေးကွာငါလည်းဆုထားရတယ်ကွာတော့မပဲပါရဏပြည့်ဘုရားကလည်းဒီတော့နေမှာပဲလေမလုပ်ဘူးလားလုပ်ပါဘူးဒါကမဟုတ်ဘူးကံဝယ်တာဘူးလို့တဏှာပဲဆိုတော့သူ့ကြောင့်ကောင်းကောင်းမသိသေးဘူးဘယ်လိုသိရလဲဒုက္ခကိုရောက်ဘယ်တဲ့တို့ကျိုးနင်းနေစီပေါ်မှာအလိုရှိတာမဟုတ်ဘူးလုံးဝပေါင်းဖို့မကောင်းဘူးအိမ်နေရင်တော့ဘာလို့တော့မဟုတ်ဘူးတပည့်ကြလားအဲ့ဒီတော့ကောင်းကောင်းသိလာတဲ့ပုဂ္ဂိုလ်ကြတာတော့ဘို့တဲ့ကောင်းကောင်းသိတာကညာကိုဗျာရင်းမကြလားဘာမှမသိရဘူးညာ။ဘာညာလို့ဆိုတော့တဏှာဤကိစ္စသိတဲ့ညာဖြစ်တယ်ဆိုတော့ကိစ္စညာ။ဟုတ်လား။တဏှာဤကိစ္စကိုညာ။ဘုရားဟောတာခင်ဗျားတို့ဝေဘာမင်းမသိဘူးလား။ပြီးတော့သူ့သဘောကောင်းကောင်းရင်းမိပါ။ရင်းမိတော့ဒီညာဘာညာခေါ်ရလဲ။ကိစ္စညာ။အဲဒီကိစ္စညာကခင်ဗျားလူတိုင်းမရဘူး။ဥပဒနာညာရှုလိုက်ဆိုရင်လည်းသိ။ဒီကိစ္စအယုတ်ဆိုးကြီးတာကြီးကိုလူတိုင်းဥပဒနာသိပါမယ်။မသိနိုင်တော့ဓမ္မတွေဘယ်နဲ့ပြည့်နေတုံးဆိုတော့ပေါင်းရဲ့သင်းရဲ့ကြီးဖြစ်ဖြစ်နေတယ်မသိဘူးသူကသူ့ကိုခေါ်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 ပြီးတက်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 ပြီးနေတယ်ဆိုတော့ညံ့မလို့သေးလားမသိပါဘူးတို့တော့လည်းသိရလားသိပါအားမသိတဲ့အခါကျတော့ရှင်ခင်ဗျားတို့ကမဖို့လို့ရှင်ဟုတ်လားသူကကြားနေပြီးကန့်ကွက်လိုက်ဟုတ်လားမဖို့လို့ရှင်ကန့်ကွက်လိုက်မဖို့လို့ရှင်ကန့်ကွက်လိုက်ဘယ်ကြလားရုပ်စွာဆုံးပြောပြပါမယ်တဲ့ဥပ္ပစာမလေးကြွားတော့မယ်ရက်ရှိရရှိသွားတယ်ဆိုတော့ဒီမှာဟားကုန်မယ်ဘုရားပြောတာလေခွာကြိုက်တယ်လေဆိုတော့ခုဥစ္စာတော့ခမပေးပါလားတကယ်ကမတို့ဘုရားတော့ဆက်တယ်သွားကျင်လာသွားတာကိုယ်ရဒါလေးပြီးမှလာပြန်ပြီသွားကျင်လာသွားတော့ဟောတယ်ဒါလေးတော့ပြအောင်လုပ်ခဲ့ပါဦးဆိုတော့ဆက်ကပြီးတာတော့မပါဘူးလက်ပါဒါနဲ့လည်းရရှိပြီဒီလောက်ကမပြီးပြီးလေလားဒါဖြင့်တရားဓမ္မကိုကန့်ကွက်တာဟုတ်မှဟုတ်ကဲ့လားဟုတ်ပါဘူးဒါဖြင့်ခရရဲ့ဒီဘောမများသံဃာကဖယားနဲ့မတွေ့တာများမပြောပါနဲ့ဥပုပ်ရရှိဆောင်ကန့်ကွက်တယ်။ရဲ့မလို့လားဘာကန့်ကွက်တော့။ဆံဖယားနဲ့ဆိုတာဝေးတာဗောဗျာ။ဖယားရှိဆိုတော့မပြားနဲ့မခံနဲ့ဆောင်လုံးမှာဟုတ်တယ်ဥပုပ်ရရှိဆောင်ဘာလို့ရှင်းနေလဲ။ဥပုပ်ရရှိတောင်မှဘွားတော့ဘွားရတာလေသွားပြန်သွားနေတယ်ကိုလုံးမပြီးမယ်လို့ကိုလုံးထားတယ်။ဘသူကခိုင်းမှာ။ဒါသားများနဲ့ပြီးမှာမဟုတ်ဘူး။ဆိုတော့ဥလားဘယ်လိုရတော့မလဲကိုလုံးမပြီးမှလည်းကိုလုံးလုတ်ပြီးတဲ့ခရင်ကြတယ်ရှင်းရှင်းလင်းလင်းသွားတာပေါ့အမသူကနှစ်ဖက်သွားဗျာရင်းမိလားရှင်းရှင်းလင်းလင်းသွားတာပေါ့တဲ့ဒါလည်းလုံလို့ဆိုတော့ရှင်းသေးရလားဗျာမရှင်းလာတဲ့ခရင်ကြီးကဤတော်မှာသေးလေသွားတာပေါ့ပြောစီဘလို့ဆိုတော့ပြည်ရှင်းဒါလုတ်ပြီးမှသွားတာပေါ့ဒါလုတ်ပြီးမှဆိုတော့လည်းတမတော်ပေါ့သွားတာပေါ့ဆိုတော့လည်းဘယ်လိုဆိုလိုက်လဲဒါလားလည်းလိုက်တာအေးမရှိရင်မပြန်ခဲ့နဲ့ဒါလေးတော့ပါလေဟုတ်ကဲ့ရေးကြည့်တာကလာအောင်ပါခုကိုယ်ကရေးကြည့်တာလည်းပြောနောက်ကရေးကြည့်တာလည်းဆိုမဆောင်ပြပါဦးဗျာဒီတော့မတော်ဘူးလားတော်မလားဒါပြန်ဘယ်သူကခံမတာတော့ဒါပြန်ဖရားဆိုရင်လည်းလွဲတာရေးမိမလားရေးရှိတောင်ခွင့်မပေးဘူးဆိုတော့ဖရားတွေကများတော့များပါတယ်တဲ့ဥပုပ်ရရှိခြင်းမှာမဆောင်မှုတဲ့ပုဂ္ဂိုလ်ကလည်းသီလနဲ့ပတ်သက်ပြီးဖရားနဲ့တွေ့ရမှာဟုတ်လားပါရင်မှမဆောင်ရတော့ခင်ဗျားနဲ့တွေ့ကြရောတွေ့ပြမရတော့ဘူးဆိုတော့ပြန်ခင်ဗျားတို့ပဲအင်္ဂါထွက်မှကြရင်ကျန်ကြပါမစင်းရတဲ့မလားဆက်လိုက်ကြရင်ခင်ဗျားတို့မလွယ်ဘူးဗျပြန်လိုက်ကြရင်လည်းလွယ်တာဆက်လိုက်ကြတော့ပြန်လိုက်ကြရင်
อ๋อเจ้าเนี่ยเจ้าเองไงเนี่ยลุงมีชื่อเลยสิล่ะตนาคสักคอยจ้ะเจ้าไม่พูดจ้ะเรียกแกที่เจ้าไม่พูดจ้ะทั้งหมาจะดูไปเลยยังไงล่ะเจ้าแล้วก็ขอได้ใครจ้ะตนาคขอได้ใครจ้ะรู้สั่งอีกบ้างทำยังไงยังมุล่ะเองไงเลยวิจารณ์ยังไงลูกแกไม่สิทว่าหรอกไม่ดูรู้ยังไงล่ะเออทำไมเจ้าเจ้าลาไม่เจ้าเจ้าสนใจจะบ้า